Viveka Amanubhadana Ngavainega Bhuzinga Baba Bhuzin Bai Now so all we are needed and the Ubeka Bamuzin all Legia Kandawa Izada Ubeka Tambuzinga Ati Me Izada Ubeka Tambuzingo Di Bazanadi Adandawa Izada Ubeka Tambuzinga Nati Me Izada Ubeka Tambuzingo Di Bazanadi Yataza Nubanada Ubeka Tambuzinga Da Ubaro Hodi Dinza Bazanadi Yataza Ubanada Ubeka Tambuzinga Bhavanaya Paripuri Hodi Yanzavazanadi Yizadang Gurindana Night Vandam Tijashiro Ubeka Tambuzinga Wa Ubeka Tambuzin Diagoli Ningai Yizadang Gurindana Night Ubeka Tambuzinga Ubeka Tambuzin Atiji Idi Iro Bazana Di Izadang Gurindana Ne Adandang Tinshamasido Ubeka Tambuzinga Wa Ubeka Tambuzin Diagoli Mengai Izadang Gurindana Nai Ubeka Tambuzinga Ubeka Tambuzin Diagina Tinsi Idi Iro Bazana Di Ubeka Tambuzin Ya Mimi Dana Tibola and Tibola Mandi Matibology and the Matibo Mandi Matibo Mandi Agaro Soga Lolo Matilo Ubeka Tambuzin Lolo Machida Bugua Nama Ubeka Tambuzin Machibulo Dida Damugura Sodoramo Eragaro Go Lolo Machino Medida Bhuzinga Dhamanubhadana Adhivithana Mazina Mulia. Yenidia Joga that day. Vivadana Sinaisu Uriya Rianya Yauda, Yuna Lady, Jelai, Sabola, Jasun Vala, Epidia Lady, Nina, Sinkagalaga Sabi. The Bhuzin Kunavadiari. Any Bhuzin Kunavadiari. Side Kame Mimidana Buzin the Kunabadia Tilla or the Tilla Mandira. Idera Navy Jamin knew that Hajra Buzin the Amatidia. We was an Ashoda the Kama, Buzin Diari. I think that near the Buzin Diati of Mayao. We was another sugar tuning, and I'm outshoda the Kasi. Eddie Hajara the Buzin Diari machine, the machine Mandira. Do you audience, you might look on me, I see them, Magona, a county, Magamba, they come. County, man be a Magona be the do you have a and we got Damozene, Tiene, Timandi, the Tiniaga, maybe jumping you look, Machida, Machida, and Machine Mandi. Hello. See, Timandi, Mara Yogi Bogo, Midanama. Tibora Nadiari and yes, you need a Vivadana. A 2 count with a Buzin the Yard in a Diaz only that Hama. Buzin the Yasimandira, maybe read by name. Ajara Diga, Navy Magona, no Magona, Simandiana, and even Marina Mugara Diama. Era was so are. Buzin Suras. The Mark Hogazarama, the Jane Buzin Jango. In the Yoga, Riganero, and Nautongo, and need a big on my Bima Bigan and Joda. And Nautongo seen in my children, and Buzin Jogian Joa. Buzin Asura. Body in body. This Aliva was the Dopogo. Inga. A Joinga. This Aliva was the Dopogo, a Joinga. Bhuzinga, for a body in a Bhuzinga. The near body, this aliva will be a day about this aliva beat.
င်္ဂါကအစိတ်ပိုင်းအင်္ဂါသစ္စာလေးပါးသိမှုတွေကသိမှုတရားပေါင်းတွေကအစိတ်ပိုင်းအင်္ဂါလေးတစ်ခုပါပဲဘုရင်ဆိုတာသစ္စာလေးပါးတရားသိမှုတွေကအစိတ်ပိုင်းအင်္ဂါလေးတစ်ခုပါပဲတဲ့အဲ့ဒါလေးတွေဓမ္မအဝင်နဲ့ဆောင်းမှုလေးနဲ့အစိုးခိုင်းတာဒီနေ့ဆိုကြအောင်လို့နောက်ဆုံးဒီနေ့ပြီးကောင်းပါရဲ့မပြီးတယ်ပဲမတန်းတဲ့ဝါရမှာမဟုတ်သစ္စာလေးပါးကိုသိသူရဲ့အကြောင်းအင်္ဂါကိုဘုဇင်ဟုခေါ်သည်တဲ့ဒါဘုဇင်ကဆိုတဲ့ပုဂ္ဂိုလ်ရဲ့အ내ကိုဘုဇင်ဆိုတာဘာတော့ဆိုရင်သစ္စာလေးပါးကိုသိသူဤအကြောင်းအင်္ဂါကိုဘုဇင်ဟုခေါ်သည်အဲဒါဆိုရသစ္စာလေးပါးကိုသိသူဤအကြောင်းအင်္ဂါကိုဘုဇင်ဟုခေါ်သည်သစ္စာလေးပါးကိုသိသူဤအကြောင်းအင်္ဂါကိုဘုဇင်ဟုခေါ်သည်သစ္စာလေးပါးကိုသိသူဤအကြောင်းအင်္ဂါကိုဘုဇင်ဟုခေါ်သည်သို့သစ္စာလေးပါးကိုသိတဲ့သူရဲ့အကြောင်းအင်္ဂါပဲဝိပဿနာသင်တိုင်းရှုလို့ဥရိယဗျာဉာဏ်ရောက်တဲ့အခါကာလကြတော့ဒီဘုဇင်ခေါ်တဲ့ခုနှစ်ပါးသောတရားတွေဖြစ်အဲဒီအခါကာလကစပြီးတော့သစ္စာလေးပါးတရားတွေကိုထိုက်ပြရလို့ဆိုတာသိသွားတယ်ဒီရင်ကလည်းပဲသစ္စာလေးပါးဆင်ညာဖြစ်တဲ့ဒုက္ခသစ္စာတွေပြီးတော့သိနေတာပါပဲဒါပေမဲ့လို့သူကအစင်တမ်းမြင့်မသိသေးဘူးပေါ့လေစင်တာကအနာယုတ်ပိုင်းခြားပြီးတဲ့ဉာဏ်လည်းရှိပါတယ်အကြောင်းနဲ့အကျိုးဆင်ခြင်ပြီးတဲ့ဉာဏ်လည်းရှိပါတယ်အဲ့ဒါတွေကတော့အစင်တမ်းမမြင့်သေးဘူးဥဒိယဗျာဉာဏ်ရောက်တဲ့ခါကာလကျတော့သူတိုင်းမှတိုင်းယုံနာလေးတွေအပိုင်းပိုင်းနဲ့ပိုင်းခြားပြီးတော့အဲ့ဒီယုံနာလေးတွေကဆင်းရဲတရားပဲဒုက္ခသစ္စာတရားတွေပဲဆိုပိုင်းပိုင်းဖြည်းဖြည်းပြီးဒုက္ခသစ္စာတရားတွေမှပြီးတော့ဒီဒုက္ခသစ္စာတရားတွေပေါ်မှာသာမဲ့တဏှာလည်းငြိမ့်နေသလောက်သူကငြိမ့်သွားသမုဒယသစ္စာကိုလည်းပယ်ခြင်းကိစ္စပြီးသမုဒယသစ္စာငြိမ့်သွားတဲ့ဖြင့်ကိလေသာတွေကံနဲ့ဆက်ပြီးတော့ဖြစ်ရမှာတွေမဖြစ်ဘဲနဲ့ငြိမ့်သွားတာကနိရောဓသစ္စာကိုမှတ်တိုင်းသူကဆိုက်ရောက်ယူတိုင်းအဖြစ်အပျက်ကလေးတွေသိနေတာကဝိပဿနာမေဃသစ္စာပဲတဲ့အဲဒါဥရိယဗျာဉာဏ်ကစပြီးတော့သစ္စာလေးပါးတရားထိုက်တရားလို့ဆိုတော့သူသိတယ်တဲ့ဒီလိုသိတာဟာဘာကြောင့်သိတယ်လဲဆိုရင်ပฏิသံဘုဇင်အစရှိသောခုနှစ်ပါးသောတရားတွေနဲ့ပြည့်စုံလို့တဲ့ဒီစိတ်ပိုင်းနဲ့ပြည့်စုံမှသိလူဟာမျက်စိရူသောအင်္ဂါရှိတဲ့အတွက်အစင်းကိုမြင်ရတယ်မျက်စိအင်္ဂါမရှိရင်အစင်းမမြင်နိုင်ဘူးနားအင်္ဂါရှိတဲ့အတွက်အသံကိုကြားရတယ်နားမရှိရင်မကြားနိုင်ဘူးအဲ့ဒါလိုပဲဘုဇင်ခုနှစ်ပါးတရားဒီဟူသောအစိတ်ပိုင်းအင်္ဂါနဲ့မပြည့်စုံခဲ့လို့ရှိရင်ဒီသစ္စာလေးပါးတရားတွေမသိနိုင်ဘူးဥရိယဗျာညာမရောက်သေးခင်ကရှင်းဖို့စီကဆိုလို့ရှိရင်ဒီဘုဇင်ခုနှစ်ပါးတရားတွေနဲ့မပြည့်စုံသေးဘူးစိတ်ပိုင်းအင်္ဂါတွေကောင်းကောင်းမပြည့်စုံသေးဘူးဒါကြောင့်သစ္စာလေးပါးတရားတွေကိုပြည့်စုံမသိရသေးဘူးဥရိယဗျာညာကစပြီးတော့ဘုဇင်ခုနှစ်ပါးတရားတွေနဲ့ပြည့်စုံတဲ့အတွက်ကြောင့်သစ္စာလေးပါးတရားတွေကိုသိရတယ်တဲ့ဒါကြောင့်မို့အဲဒီဘုဇင်ခုနှစ်ပါးတရားတွေသစ္စာလေးပါးတရားကိုသိတဲ့သူရဲ့အကြောင်းအင်္ဂါတရားတွေပါပဲဒါကြောင့်သူဘုဇင်လို့ခေါ်တယ်သစ္စာလေးပါးကိုသိသူ၏သစ္စာလေးပါးသိသူ၏အကြောင်းအင်္ဂါကိုဘုဇင်ဟုခေါ်သည်ဒါပထမဆောင်ဖို့နောက်တစ်ခုကသစ္စာလေးပါးသိမှု၏အစိတ်ပိုင်းကိုလည်းဘုဇင်ဟုခေါ်သည်သစ္စာလေးပါးသိမှု၏အစိတ်ပိုင်းဒါခုနကတော့ပြီးသောပုဂ္ဂိုလ်၏အကြောင်းအင်္ဂါကိုကတော့သိမှုဒါပါပဲဘောဓိပုဂ္ဂအနဲ့နှမျိုးရပြီးတော့နေလို့ဒါကြရာဇာများကနည်းနည်းဖွင့်ထားတယ်ဆိုရမယ်သစ္စာလေးပါးသိမှု၏ အ
ကြောင်းအင်္ဂါကိုလီသစ္စာလေးပါးသိမှု၏အစိတ်အပိုင်းကိုလီဘုဇင်ဟုခေါ်သည်သစ္စာလေးပါးသိမှု၏အစိတ်အပိုင်းကိုလီဘုဇင်ဟုခေါ်သည်သစ္စာလေးပါးသိမှု၏အစိတ်အပိုင်းကိုလည်းဘုဇင်ဟုခေါ်သည်သစ္စာလေးပါးသိတဲ့ပုဂ္ဂိုလ်ဤအကြောင်းအင်္ဂါတနည်းအားဖြင့်သစ္စာလေးပါးသိမှုတွေကအစိတ်ပိုင်းအင်္ဂါလေးတစ်ခုဒီလိုဆိုလိုပါတယ်။အဲဒီစိတ်ပိုင်းအင်္ဂါကဘယ်နှခုရှိသလဲဆို9ခုရှိတယ်။အဲဒီ9ခုကိုဘုဇင်9ပါးလို့ခေါ်တာပဲ။အဲဒီ9ခုသောဘုဇင်9ပါးတရားတွေက6ပါးကတော့ဟောပြီးပါပြီ။ဒီနေ့ဥပိ္ပခာသံဘုဇင်ဘုန်းကရွတ်လိုက်တဲ့ပါဠိအတိုင်းပဲဥပိ္ပခာသံဘုဇင်မိမိသာနာဖြစ်ရင်ဖြစ်မှန်းသိရဲ့မဖြစ်ရင်လည်းမဖြစ်မှန်းသိရဲ့အဲဒီဥပိ္ပခာသံဘုဇင်ဟာဘယ်လိုသဘောရှိပါသလဲဆိုလို့ရှိရင်ဥပိ္ပခာသံဘုဇင်ဟာလက္ခဏာအားဖြင့်သမဝါဟိတလက္ခဏာအညီအမျှဆောင်ရင်းအညီအမျှဖြစ်စေခြင်းလက္ခဏာရှိပါတယ်ဒုရဘပူပေါင်းပြီးတော့ဖြစ်တဲ့တရားတွေကိုညီမျှစေတယ်တဲ့သူကအလေကြားကနေပြီးတော့အလေးကြီးဟိုဘက်မသားရအောင်ဒီဘက်မသားရအောင်လို့ညှပ်ပြီးတော့ပြီးတဲ့သဘောပေါ့ဘုမာအချင်းကလေးတွေကစားတာလည်းရှိတတ်ပါတယ်ဘာစကတိပြတဲ့နေရာမှာလည်းရှိတတ်ပါတယ်ဒုဒ္ဒန်တစ်ခုကိုဒုဒ္ဒန်တစ်ခုပေါ်မှာတင်ထားပြီးတော့အလေကောင်ကနေပြီးဒီတော့အာကာကနဲ့ဒုဒ္ဒန်ပေါ်မှာရက်ပြီးတော့နေတော့ဟိုဘက်ကလေးသွားရင်လည်းဒီဘက်ကိုသာအာတိပြရတာကိုထောင်ပြမသွားအောင်ဒီဘက်ကလေးသွားကြလို့ရှိရင်ဟိုဘက်ကိုအာတိပါအဲဒီကအလေကောင်ကနေပြီးသိဘေးဆုံးကနေပြီးတော့လူနှစ်ယောက်ထိုင်းနေလူနှစ်ယောက်ထိုင်းနေဘေးဆုံးကအဲဒါဟိုဘက်ကလေးသွားတဲ့အခါဟိုဘက်စောင့်သွားတော့ဒီတစ်ဖက်ကအဲဒီပေါ်တဲ့ဘက်ကနေပြီးတော့ဒီခါလေးကကျောက်ကနေပြီးတော့ဖိမြင်းပေးရတာကိုညှနေလိမ့်ကြမလို့အလောကအဲဒါကလေးတွေကစားတဲ့ခါလည်းပဲရှိတတ်ပါတယ်ဒီဘာစကတိပါကြတဲ့ခါမှလည်းရှိတတ်တယ်အဲ့ဒါများလို့ပဲသူကအလေကောင်ကနေပြီးတော့ကိုယ်ပဲဒီပဲမလွန်ရအောင်လို့မရောရမလွန်ရအောင်လို့သူကညှပေးတယ်တော့ဥပိ္ပခာသံဘုဇင်ခေါ်တယ်တဲ့သမဝါဟိကလက္ခဏာအညီအမျှဖြစ်ခြင်းဟာသူသဘောပါပဲအညီအမျှမဖြစ်သေးတဲ့ညကာလပါလုံးတရားအားထုတ်လို့မကောင်းဘူးအာရုဘာသာပုဂ္ဂိုလ်တွေဆိုအညီအမျှမဖြစ်နိုင်ဘူးဝိရိယကရော့နေတဲ့ခါလည်းရှိတယ်လွန်းနေတဲ့ခါလည်းရှိတယ်သမာဓိကလည်းပဲရော့နေတဲ့ခါရှိတယ်လွန်းနေတဲ့ခါရှိတယ်သဒ္ဒါကလည်းပဲရော့နေတဲ့ခါရှိတယ်လွန်းနေတဲ့ခါရှိတယ်စဉ်းစားဆင်ခြင်မှုတွေပညာလို့ခေါ်ရတာပေါ့လေဒီကလည်းပညာအစစ်ဟုတ်ချင်မှလည်းဟုတ်မယ်အဲ့ဒါတွေကလည်းပဲရော့နေတဲ့ခါရှိတယ်လွန်းနေတဲ့ခါရှိတယ်အဲ့ဒီတရားတွေမညီမျှသေးတဲ့ညကာလပါလုံးဟိုမှာရှုမှတ်တာလေးကသူအချိုးမကြောက်ဘူးယုတ်တရားနာတရားလေးတွေပိုင်းခြားပြီးတော့တိတိမမမသိဘူးယုတ်တရားနာတရားလေးတွေရဲ့အဖြစ်အပျက်ကလေးတွေပဲမဲရှိရသူမသိသေးဘူးညီမျှသွားတဲ့ခါကျတော့မှပဲမဲရှိရသူသိညီမျှသွားတဲ့ခါကျတော့ကြောက်ကြလည်းမဆက်ရဘူးရှုမှတ်တာလေးတွေသိုးကြဒီနေ့တော့အဲ့ဒီညီမျှတဲ့သဘောလေးတွေပြောရအောင်သရုပ်တရားကိုအားချင်းဆိုရင်အဘိဓမ္မာမှာကျမ်းဂန်ဒီမှာပြရတာစေတသိက်52ပါးတဲ့အဲ့ဒီ52ပါးတွေကဒီညီမျှစေတဲ့စေတသိက်တွေကသူကတစ်ခုပဲတတ္တရမစ္ဆဒတခေါ်တယ်တတ္တရမစ္ဆဒတတတ္တရမစ္ဆဒတထိုးအာမြုပ်တရားတွေထဲမှာဖြင့်
အလေလားဖြစ်နေတဲ့သဘောပဲတဲ့ညီမျှတဲ့သဘောလေးပဲသူညီမျှတဲ့အပိုင်းကလေးရောက်လာတဲ့အခါကျရင်ရှုမှတ်တာလေးတွေကောင်းလာတာပဲညီမျှတာလေးကလည်းလူတရားထုတ်မှလည်းပြီးတယ်တရားမထုတ်လို့ရှိရင်ဒီရားလေးကမပြီးဘူးဒါပေမဲ့လို့နိဒရမေသတ္တရာဆိုတဲ့ညီမျှတာလေးကကုသိုလ်စိတ်တိုင်းမှာပါပါတယ်တရားရှိခိုးလည်းသူပါတာပဲဒါနကုသိုလ်ပြုရင်လည်းပါတာပဲသီလဆောက်တည်ရင်လည်းပါတာကောင်းသောစကားပြောရင်လည်းပါတာကောင်းသောအလုပ်လုပ်ရင်လည်းပါတာယူသေးပေးရင်လည်းပါတာဘယ်ချိန်ဆိုပဲကုသိုလ်စိတ်ကလေးဒီတိုင်းဟာဒီညီမျှတဲ့သဘောလေးတော့ပါတော့ပါတယ်ဒါပေမဲ့လို့သူကမသင်ရှားဘူးသူကအသိခဲ့တဲ့ဥစ္စာတွေတရားထုတ်တဲ့ခါကာလမှာညီမျှတာလေးသူကသင်ကြားတယ်တရားအမှားကောင်းနေတဲ့ခါလေးကျတော့ကြောက်ကြမသိရပဲနဲ့သူချိုးတိုင်းသူသွားတယ်ဒီမှာနဲ့သွားလာတယ်ရှိတယ်သူညီမျှတဲ့သဘောလေးအဲ့ဒါတတ္တမိစ္ဆရတာခေါ်တဲ့သဘောလေးပဲအဲ့ဒါလေးကိုဥပိ္ပခာသံဃောစဉ်လို့ခေါ်တာသူခေါ်တယ်ဥပိ္ပခာကညီမျှစေသည်တဲ့ဗျာဟောလက္ခဏာသမဝါဟိတလက္ခဏာဥပိ္ပခာသည်သမဝါဟိတလက္ခဏာအညီမျှဆောင်ခြင်းညီမျှဖြစ်စေခြင်းလက္ခဏာရှိ၏သူနဲ့ရှင်မောရှင်မဲ့တရားတွေကိုမယုံမလွန်ရအောင်လို့ညီမျှစေပါတယ်။အဲဒါရမယ်။ဥပိ္ပခာကညီမျှစေသည်။ဥပိ္ပခာကညီမျှစေသည်။သို့ဥပိ္ပခာညီမျှစေသည်။ဥပိ္ပခာညီမျှစေသည်။ဥပိ္ပခာညီမျှစေသည်။တစ်ဖက်လိုက်ခြင်းပဲခွင့်တတ်သည်။တစ်ဖက်လိုက်ခြင်းပဲခွင့်တတ်သည်။သို့တစ်ဖက်လိုက်ခြင်းပဲခွင့်တတ်သည်။တစ်ဖက်လိုက်ခြင်းပဲခွင့်တတ်သည်။တစ်ဖက်သားမလိုက်ဘူးလေလို့ဟိုဘက်ဒီဘက်တစ်ဖက်သားလိုက်ပြီးတကလားဘက်လိုက်ပြီးတကလားမသွားပါဘူး။သူကခုနကပြောတယ်လေဝါနေသူကညီမျှပေးနေတာမျှပေးဟိုဘက်လည်းမလွန်အောင်ဒီဘက်လည်းမလွန်ရအောင်ဟိုတရားကလွန်သွားလို့ရှိရင်အဲ့ဒီတရားမလွန်ရအောင်လို့သူကကြော့ဒီတရားကရော့သွားလို့ရှိရင်မရော့အောင်သူကဖြည့်တယ်သူကလေကောင်ကနေပြီးတော့မျှပေးတဲ့သဘောပဲအဲ့ဒီဥစ္စာတစ်ဖက်လိုက်ခြင်းတစ်ဖက်သားလိုက်ခြင်းကိုပယ်ရတဲ့သဘောရှိပါတယ်တဲ့ပက္ခပါတုပစ္စေရရသပက္ခပါဒဖက်လိုက်ခြင်းတစ်ဖက်သားလိုက်ခြင်းကိုပက္ခပါဒလို့ပါဠိလိုဆိုတယ်ပက္ခကတစ်ဖက်ပါဒဆိုတာကြားလိုက်တစ်ဖက်သားလိုက်ခြင်းကိုဥပ္ပစေရပဲဖြတ်ခြင်းသူကိစ္စပါပဲတဲ့သူ့အလုပ်ကလားပဲတစ်ဖက်သားလိုက်ခြင်းကိုဘယ်ကိုရပဲသူ့လိုပဲခုနကဥပမာပြောခဲ့တာတည်းမှာဟုတ်လားအတန်းစည်းတဲ့နေရာမှာဒီလုံးအလေကောင်ကနေပြီးလေကောင်ကနေပြီးတော့မျှပေးတဲ့ပုဂ္ဂိုလ်သူ့အလုပ်ကပါလို့မျှပေးဖို့ပဲသူ့လိုပဲဟိုဘက်ထောင်မတော့အောင်ဒီဘက်ထိုးကြမတော့အောင်လူသားပဲဒါသူ့အလုပ်ပဲဒါအလုပ်မြင်ရတာပဲလို့အဲ့ဒါလိုပဲမမြုပ်တရားတွေထဲမှာမလွန်ရအောင်မယုတ်ရအောင်လို့ညီမျှအောင်လို့ဆောင်ရွက်ပေးတာဟာသူ့လုပ်ပဲအဲ့ဒီညီမျှအောင်လို့ဆောင်ရွက်ပေးတဲ့ဒီဥပိ္ပခာလေးအားကောင်းတဲ့အခါမှာအမှတ်ကလေးတွေကကောင်းလာတာပဲဒါဘယ်လိုလုပ်ရမလဲလို့စောစောကလုပ်လို့ဖြစ်တော့မဖြစ်ဘူးသူအစဉ်တိုင်းရှိပြီးတော့သွားလို့ရှိရင်သူ့အချိန်ကြတော့ညီမျှတာလေးဖြစ်လာညီမျှတဲ့အချိန်လေးမှာမှားတယ်ဆွဲတင်လိုက်တယ်လို့သူကကောင်းလာတယ်ဒါကအာယုန်တွေဖားလို့မမိနိုင်ဘူးစိတ်တရားပြည့်ပြည့်နဲ့ပြည့်နေတာတွေကအဲ့ဒီညီမျှတဲ့အချိန်လေးကြတော့တခါလဲမတ်စီအာယုန်နဲ့အသိနဲ့မတ်စီအာယုန်နဲ့အသိနဲ့တခါလဲကကနေကြာသွားကြတယ်သူ့အချိန်လေးနဲ့သူသွားကြဘူးမနာကြီးစိတ်ကလေးသွားနေတယ်မနာကြတယ်အဲ့ဒီလိုညီမျှပြီးတော့သွားနေဥစ္စာဒါဥပိ္ပခာသံဃောရှင်ပဲတဲ့တစ်ဖက်လိုက်ခြင်းပဲဆွမ်းတတ်သည်ဟောမေတ္တာဘာဝပိစုပ္ပဌာနာအလေလသဘောအနေအားဖြင့်ယောဂီပုဂ္ဂိုလ်ညာထဲမှာသင်ကြားပါတယ်တဲ့မလွန်မယုတ်ဖဲနဲ့လွန်လည်းမလွန်ဘူးယုတ်လည်းမယုတ်ဘူးတရားအားဖြင့်ညီညွတ်မှုတွေယုံကြည်မှုတွေအဲ့ဒါတွေလည်းလွန်ကဲပြီးတော့မနေဘူးပညာအားဖြင့်စဉ်းစားဆင်ခြင်မှုတွေဒါတွေလည်းလွန်ကဲပြီးတော့မနေဘူးတရားရော့ပြီးတော့လည်းမနေဘူးသူစားဆင်ခြင်မှုတွေလည်းရော့ပြီးတော့မနေဘူးဝိရိယတွေဟာလွန်လည်းမနေဘူးရော့လည်းမနေဘူးအထုံးဝိရိယတွေ
မာရီစုစိတ်တည်ကြည်မှုဟာလည်းလွန်လည်းမနေဘူးရော့လည်းမနေဘူးသူကညီညာပြီးတော့နေအဲဒီလိုအလယ်အလသဘောအချင်းယောဂီပုဂ္ဂိုလ်ညာထဲမှာသင်ပါတယ်တဲ့ဒါကသူပစ္စုပ္ပန်ခေါ်တယ်ဆိုရမယ်လေဘဝမြချိန်ကြနေသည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 ်လေဘဝချိန်ညာချိန်ဝင်ညာချိန်ဝင်ညာများအလေဘဝမှာတိမပြီးဒီကလာနေပြီးတဲ့ခဲ့တယ်လို့ဘုဘက်မလိုက်ဒီဘက်မလိုက်အလေကောင်ကနေပြီးတော့ဒီငွေညာသဘောအချင်းညီမျှပြီးတော့နေပါတယ်တဲ့လေဘုံမြချိန်ကြနေတယ်အဲ့ဒါယောဂီပုဂ္ဂိုလ်ရဲ့ညာထဲမှာသင်တဲ့အချင်းရပဲလားပစ္စုပ္ပန်ခေါ်တယ်ယောဂီပုဂ္ဂိုလ်မှာဒီမှကလေးရောက်လာတော့တခါတဲ့ကြော်လည်းမကြော်လွန်လည်းမလွန်ဘယ်ဘက်မှမလိုက်ဖဲနဲ့အမှကလေးဟာတခါတဲ့ငြိမ်ပြီးတော့သွားနေညီမျှပြီးသွားနေတယ်လို့ဆိုသင်ပြဘာနဲ့ဥပမာအချင်းတူတယ်လဲဆိုရင်သမဗုဒ္ဓနာအတ္တနာဣသုပ္ပကသာရတိယဒထပါသမဗုဒ္ဓနာညီမျှပြေးသွားရင်နေကုန်သောအတ္တနာမြင်းတို့ကိုဣသုပ္ပကသာရတိယလိလိရှုနေသောယထာရင်းကဲ့သို့ဒထပါမှာ၏ဒီတုန်းကမြင်ထားတယ်နှစ်ကောင်ပဲမြင်နေတယ်ဗမာပြည်တော့တည်းမရှိဘူးအဲဒါဘုန်းကြီးကတော့လှဲနေလို့ဥမာပေးတာနွားနဲ့လှဲနေဒါတော့ဒီလိုမျိုးမြင်မှုတဲ့နွားနှစ်ကောင်ကတယ်ဆိုဗမာပြည်မှာသင်ကြားမြင်တဲ့ကောင်ကပြီးမောင်းနေထားကနည်းနည်းပါးပါးတော့ရှိပါတယ်သူကဒီခုဆိုရင်မြင်တော့မှမမြင်ရဘူးဒါဥမာပေးလို့ချင်းသိသဘောပေါက်မှာမဟုတ်ဘူးအဲစာရဲကတော့ကိုမြင်းနဲ့ဥမာပေးတယ်ဘုန်းကြီးကနွားနဲ့ပဲဥမာပေးတယ်အဲနွားနဲ့ကောင်ကအညီညာသွားနေတဲ့အခါမှာနွားနဲ့ကောင်ကအညီညာသွားနေတဲ့အခါတဲမောင်းတဲ့ပုဂ္ဂိုလ်ကဘယ်နွားမှလည်းမမောင်းရအောင်ဘယ်နွားမှလည်းမဆွဲရအောင်ဒါလေးမှေးလိုက်နေတယ်နော်မလို့ဒီလူပါမဖြစ်တယ်လူကအဲ့ဒီမှေးလိုက်တဲ့ပုဂ္ဂိုလ်ပါအောင်မပါလို့ရှိရင်နွားတွေကဟိုတစ်ဖက်ကလွန်သွားရင်လည်းသွားမယ်ဒီကောင်ကမသွားဘဲနဲ့နေနေမယ်ဟိုးရလေးလည်းလှည့်သွားရင်လည်းသွားမယ်လူတော့လည်းပါအောင်မှဖြစ်တယ်အဲ့ဒါလိုပဲသံယုတ်တရားတွေသိစိတ်တွေတရားတွေဝိပဿနာရှုပြီးတော့နေတဲ့တရားတွေအညီအမျှဖြစ်ပြီးတော့နေတဲ့အခါကလာဒီဥပေက္ခသာမိုးစဉ်ဆိုတဲ့တရားလေးကလေမောင်းတဲ့ပုဂ္ဂိုလ်တို့ပေါ့နွားနဲ့ကောင်ဟိုဘက်ကလည်းမလို့ဒီဘက်ကလည်းမလို့ဟိုဘက်ကလည်းမရောဒီဘက်ကလည်းမရောဖြစ်ပြီးတော့နေတော့အညီမျှဖြစ်နေတဲ့အခါမှာဒါလေးနှေးပြီးတော့လိုက်သွားတယ်လို့ပဲအဲ့ဒါနဲ့ပြပါတယ်တဲ့ဒါနဲ့ပြတယ်ဆိုတာညာတို့တော့မှတ်ကောင်းတဲ့ခါကျအဲ့ဒါလေးမျိုးရောက်တော့ဒါလေးမျိုးရောက်ဖို့ရပဲကျိုးစားနေရတာဒီဟာလေးရောက်နေလို့ရှိရင်ဖြင့်တညာမိတညာတက်သွားတာပဲဒါလေးဆင်မနေတဲ့ခါလဲကြာနေတယ်ကြာသွားကြဒါလေးဆင်နေတဲ့ခါတက်သွားကြဒီလိုနဲ့တက်သွားတဲ့တခါလဲသင်္ခါရုပ္ပခါများကျတော့သူအကောင်းဆုံးပေါ်နေကြတယ်ညီညနေတာလေအဲဒီကနေပြီးကောင်းပြီလို့ဆိုတာအရိယာမဉ္ဇဉ်ပူညာတွေဒီခါလေးတက်သွားတာတမ်းပြီးတော့အဲကြောင့်နွားစုံကောင်းနှင်မောင်းပူပေသည်ရဲ့ဥမာမှာပြီးနွားစုံကောင်းနေတဲ့နွားလဲများမောင်းနေရတယ်နဲ့တူတယ်မောင်းတဲ့ပုဂ္ဂိုလ်ဘာမှမလုပ်ပါဘူးအသာလေးမှေးလိုက်နေတယ်အဲဒါဆိုတော့နွားစုံကောင်းနှင်မောင်းပူပေသည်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 နွားစုံကောင်းစုံလုံးကောင်းတဲ့နွားတကောင်ကောင်ကနေပြီးညံ့နေလို့ရှိရင်အဲ့ဒီဟာမောင်းရတယ်။ဓမ္မနေပြီးတော့လွန်ပြီးတော့သွားလို့ရှိရင်အဲ့ဒါဆွဲထားတယ်။နွားစုံကူလုံးကြီးပြီးသွားနေငမောင်းတဲ့ပုဂ္ဂိုလ်ကလက်မောင်းတဲ့ပုဂ္ဂိုလ်ကဘာမှကြောင်းကြမပြောရဘူးမှိလိုက်နေအဲ့ဒါလိုပဲအမှကလေးကအချိုးကျနေတဲ့ခါကျတော့မယုံမလွန်သွားနေ။ကြောင်းညာကိုမစက်ရဘူးသူကသူသွားနေတယ်ဒီနေသွားပြီးနေအဲ့ဒါနဲ့ပြီးပါတယ်။ဒ
နောက်ဒီဥပိ္ပခာဆိုတော့ဥပိ္ပခာကအမျိုးမျိုးရှိတယ်ဥပိ္ပခာတာမိုးစဉ်ပြောတော့ဥပိ္ပခာပြုတ်လေပေါ်အောင်မှဆိုတော့ဥပိ္ပခာ10မျိုးတောင်ရှိတယ်ဥပိ္ပခာဆိုတော့10မျိုးရှိတယ်ဒါကမြန်မာပွင့်တာဒီကသုံးပုံမှာတရားဟောထားတဲ့ဥပိ္ပခာတွေဟာအမျိုးပေါင်း10ခုရှိတယ်ဥပိ္ပခာ10ခုဆိုတော့ဒါကလည်းဆောင်းမုန်းနေမှာကိုမှတ်လို့ရမှာ10ခုဆိုတာဒီတိုင်းကတော့မှတ်ထားတော့ကြမိပဲလေလည်းမလွယ်ပါဘူးဒါဘုဒ္ဓဟောတဲ့ အလေးလာမရှိတဲ့ပုဂ္ဂိုလ်တွေဒီ10ခုမှတ်ဖို့တော်တော်မလွယ်ပါဘူးဒီ10ခုလည်းပဲကြကြနာမှတ်ဖို့တဲ့ပုဂ္ဂိုလ်လည်းအမှန်ကိုနည်းပါလိမ့်မယ်ဟိုစာပေကျမ်းကသင်ကြားထားပေမဲ့သင်တော့စာရင်းတော်လွယ်နေတာကိုစာအုပ်ထဲကြည့်လို့သာကြည့်ရတယ်အဲ့ဒါလည်းသတ်မှတ်တာဘူးဒီ10ခုကတော်တော်မှတ်မိရဲ့ဒီတော့ဒါလေးဆောင်းပုဒ်လေးပေးထားမှာဆောင်းပုဒ်လေးကိုညရတာရေးတာဆောင်းပုဒ်ဥပိ္ပခာ10ခုတဲ့မှတ်သားကြတယ်ကောင်းပါတယ်ဒီဥပိ္ပခာ10ခုကိုရတယ်သာလင်္ကဥပိ္ပခာသာလင်္ကအင်္ဂါ6ပါးနေရာချင်းဟောထားတဲ့ဒေသနာမှာလာတဲ့ဥပိ္ပခာကတည်းကသာလင်္ကဥပိ္ပခာဓမ္မဝိဟာရဥပိ္ပခာတဲ့မေတ္တာကရုဏာမုဒိတာဥပိ္ပခာလို့ဓမ္မဝိဟာရတရားတွေလာတဲ့ဥပိ္ပခာတို့တည်းမျိုးဘုဇင်ကဥပိ္ပခာလည်းဟောအခုဒီဥပိ္ပခာပါပဲဘုဇင်ဥပိ္ပခာကဘုဇင်ဥပိ္ပခာသာလင်ဓမ္မဘုဇင်ကအောင်မှုပဲပြောသွားသတ္တရမစ္ဆတတဥပိ္ပခာတဲ့ဒီဘုဇင်ဥပိ္ပခာနဲ့အတူတူပါပဲဒီကိုသတ္တရမစ္ဆတတဆိုတာကတော့အဘိဓမ္မာကျမ်းဂန်နေမှာဝါဟာရကိုသူကတော့အဘိဓမ္မာကျမ်းဂန်နေမှာသတ္တရမစ္ဆတတလို့သူကခေါ်တယ်ဒါစေတသိက်နာမည်ပဲသူကတော့သုဒ္ဓံဒေသနာတွေပါဒီမှာအထူးခေါ်ထားတာတော့မဟုတ်ဘူးဇာနာဥပိ္ပခာတဲ့ဇာနဲ့မှာပါတယ်ဥပိ္ပခာပါရိသုဒ္ဓိဥပိ္ပခာတဲ့ဒါကလည်းဇာနဲ့ပါတာပါပဲအဲမလို့ပါရိသုဒ္ဓိနဲ့ခေါ်တာလို့ပါရိသုဒ္ဓိဥပိ္ပခာလို့ပြောတယ်အဲဒီဥပိ္ပခာ6ခုရှိတယ်ဒီ6ခုကတစ်မျိုးတည်းပါပဲသတ္တမိစ္ဆာတခေါ်တဲ့စိတ်သိရပါအဲ့ဒါလေးကောင်းစဉ်လေးကျူးဆိုဒီမှာပညာလေးပဲပြောသာလင်ဇမဝိသာလင်ဇမဘုဇင်ကသာလင်ဇမဒါတော့ဟိုသမုံမရှိဘူးဒါတော့ကြီးကြီးနဲ့ရေးထားမှရှင်တယ်သမုံမပေါ့သာလင်ဇမဘုဇင်ကတတရဇံပါရီတတရရဲ့ဇံရဲ့ပါရီရဲ့ပါရီသုတ်ဒီလောက်ပဲရတယ်ပါရီသုတ်ဒီဥပိ္ပခာလို့ခေါ်တယ်ဟိုမှာသူကရှိတယ်သူကအတိုင်းခွေရမယ်သာလင်ဇမဘုဇင်ကတတရဇံပါရီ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 သို့သာလင်ဇမဘုဇင်ကတတရဇံပါရီသာလင်ဇမဘုဇင်ကတတရဇံပါရီသာလင်ဇမဘုဇင်ကတတရဇံပါရီအဲဒါသာလင်္ကာဥပိ္ပခာသူကကျေဝန်းတယ်သူကနောက်ဆုံးမှပြောမှရှိတယ်။သောဝိပဿနာတွေသူကလည်းရေးကြည့်ပါတယ်။အဲသူနောက်ဆုံးမှပြောမှရှိတယ်သူထားလိုက်မှသူပြောနေသိညာတွေအကုန်လုံးပြောမှာမဟုတ်ဘူး။သာလင်္ကာဇမဝိဟာရဥပိ္ပခာတဲ့ဇမဝိဟာရဥပိ္ပခာသာလင်ဇမဝိဟာရဥပိ္ပခာဆိုတာဟာမေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတာဒါပြနေကြတာပါပဲ။သဗ္ဗေတတ္တဝေရာဟွန်တုအပြဝေဇာဟွန်တုအာနိဂါဟွန်တုဒုက္ခိယရဏံပရိဟရန္တုမေတ္တာပူဇော်အဲဒီလေးဘုကကမေတ္တာကိုသဗ္ဗေတတ္တအလုံးစုံသောတတ္တဝါတို့သည်အဝေရာယံကင်းကုန်သည်ဟွန်တုဖြစ်ကြပါစေတည်းမေတ္တာပူဇော်လုံးစုံတတ္တဝါတွေယံကင်းကြပါစေ
ယောက်တည်းလည်းပို့လို့ရပါတယ်ကိုယ်နဲ့စားတဲ့ပုဂ္ဂိုလ်တူတယောက်ကအောင်ပြုပြီးတော့ရံကင်းပါစေအရာဝေးတွေပဲရောက်ပြီးတော့နေတဲ့ပုဂ္ဂိုလ်ပြီးသွားနေတဲ့ပုဂ္ဂိုလ်တွေအောင်ပြုပြီးတော့သွားလျရာမှဘေးကင်းပါစေရံကင်းပါစေလို့နှလုံးသွင်းတာမေတ္တာဖြစ်နေတာမေတ္တာပို့ရပါဆိုအဲ့ဒါပဲမေတ္တာပို့နေပါတယ်ဆိုတာပဲဒီလိုနှလုံးသွင်းပြီးတော့နေတဲ့ပုဂ္ဂိုလ်ကမေတ္တာပို့နေတာဗဇကဆိုရင်လည်းဆိုမဆိုလည်းစိတ်ထဲကဒီလိုရှိနေတာမေတ္တာပို့နေတာပဲအဝေရာဟွန်တုအဗျာပိဇာစိတ်ဆင်းရဲကင်းကြကုန်နေဟွန်တုဖြစ်ကြပါစေကုန်သတည်းသာဝေသာသာလုံးစုံသတ္တဝါတို့သည်အဗျာပိဇာစိတ်ဆင်းရဲကင်းကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းအလုံးသတ္တဝါတွေစိတ်ဆင်းရဲကင်းကြပါစေစိတ်နှလုံးမသာခြင်းမဖြစ်ကြပါစေနဲ့အမိတ္တပူတာကိုယ်နဲ့စတဲ့ပုဂ္ဂိုလ်တူတယောက်ဖြစ်စေအများဖြစ်စေအခြားတစ်ပါးရောက်နေတဲ့ပုဂ္ဂိုလ်ဖြစ်စေအဲ့ဒီပုဂ္ဂိုလ်အောင်ယူပြီးတော့သွားလျက်ရောက်လျက်မှစိတ်ဆင်းရဲမရှိပါစေနဲ့စိတ်ချမ်းသာစွာရှိပါစေလို့ဒီလိုလုံးသွင်းနေတာမေတ္တာပို့နေတာအနိဂါဟွန်တုအာဝေသာသာလုံးသောသတ္တဝါအပေါင်းတို့သည်အနိဂါကိုယ်ဆင်းရဲမရှိကြကုန်နေဟွန်တုဖြစ်ကြပါစေကုန်သတည်းကိုယ်ဆင်းရဲကိုယ်ထဲမှာဒီမှာဆင်းရဲမှုတွေပြောဝေဒနာရှင်းမှုတွေအနေတိုင်းခဲမှုတွေကိုယ်ဆင်းရဲတွေအဲဒီကိုယ်ဆင်းရဲခြင်းကြပါစေလို့အလုံးသတ္တဝါတွေအောင်ပြုပြီးမေတ္တာပို့ကိုယ်နဲ့စတဲ့ပုဂ္ဂိုလ်တူတယောက်လည်းအောင်ပြုပြီးပို့လို့ရတာပါပဲဒီသူကြီးပါဟာကိုယ်ဆင်းရဲခြင်းပါစေဆင်းရဲမရှိပါစေနဲ့ဆင်းရဲခြင်းပါစေနှလုံးသွင်းနေတာလုံးလုံးနဲ့မေတ္တာဖြစ်နေတာဟောပြီးတော့သုခိအာဒါနာပရိဟာရတုသုခိကိုစိတ်နဲ့ပြာချမ်းသာခြင်းရှိသည်ဖြစ်၍အာဒါနာမိမိကိုယ်ကိုပရိဟာရတုဆောင်နိုင်ကြပါစေကုန်သတည်းကိုယ်ရဲ့စိတ်ပါချမ်းသာပြီးတော့မိမိကိုယ်ချမ်းသာသာနဲ့ဆောင်နိုင်ပါစေလို့ခန္ဓာဝင်ဆိုတာဒီကြစဉ်းစားကြည့်ဆောင်ရတဲ့တင်မသက်တာဘူးသူယောဂဝေဒနာတွေမျိုးမျိုးလည်းဖြစ်တတ်တယ်ဘုံတော်လို့ရှိရင်လုတ်တိုက်တာကစပြီးတော့နာရကျင်တဲ့ဥစ္စာတွေကိုကိုကြီးကဘာမှခင်ကားတဲ့သဘောမရှိဘူးအကြောင်းမညွှန်ရင်ဥဒုအစင်မသိရင်နေမကောင်းတယ်မကောင်းလည်းဖြစ်တာပဲအသာမပြီးနေမကောင်းတယ်မကောင်းလည်းဖြစ်တာပဲဒီခန္ဓာကိုယ်ကြီးဆောင်ရတာတက်တက်တာမဟုတ်ဘူးမေချာစဉ်းစားပြီးတော့ကြည့်လို့ရှိရင်မသက်သာဘူးလို့အရွယ်ကြီးလာတဲ့လေသူမသက်သာမှသိတယ်လေပဲငယ်ငယ်သိမနေသေးဘူးအဲဒီလိုဆောင်ရွက်ဖို့အတောင်းလေးပြီးတော့နေတဲ့ခန္ဓာဝင်ကြီးနေတိုင်းအစာချပြီးတော့ကျူးရတယ်သူသိနေရတဲ့အစာနေတိုင်းကျူးနေရေမိုးချုပ်ပြရနေကောင်းထိုင်ကောင်းကြမ်းမအောင်လို့လည်းဆောင်ရွက်ပြီးတော့နေရဒီခန္ဓာကြီးကအနတောင်းလေးတဲ့ခန္ဓာကြီးအဲဒီခန္ဓာကြီးကဝန်လုံးဝန်ကိုကြီးနဲ့ထားနေရတယ်ဝန်လုံးဝန်ကိုကြီးထားနေရတာများတော့စဉ်းစားလိုက်ရင်ဒါကတော့သင်ကြားတယ်ဟုတ်လား။ဆိုင်ကြီးတဲ့ကြီးတော့နဲ့ကြောပေါ်မှာဆန့်ထားမယ်။ကြောက်ကြကြီးပေါ့သူ။ကောင်းပေါ်မှာရွက်ထားမယ်ဆိုတော့ကြောက်ကြကြီးပေါ့။အနံမိုးလေးနဲ့အဲ့ဒါလိုပဲဒီမိမိတို့ဤခန္ဓာဝင်ဟာရလာကြတဲ့ကစားပြီးတော့ဒီခန္ဓာဝင်ကြီးကိုဆန်းဆောင်ပြီးတော့နေကြတယ်။လွယ်လွယ်ကူကူမဟုတ်ဘူး။ဒါကြောင့်မို့မိမိတို့ခန္ဓာဝင်ကိုရောစီရောချမ်းသာပြီးတော့ချမ်းသာသာနဲ့ဆောင်ရွက်နိုင်ကြပါစေလို့ကိုယ်လည်းချမ်းသာခြင်းနဲ့သူများလည်းချမ်းသာကြပါစေလို့မေတ္တာပို့ရတာပေါ့အဲ့ဒါကမေတ္တာရှိတယ်လားမေတ္တာဟုတ်လားဒီမေတ္တာကစပြီးတော့ပြောမှနာဥပ္ပခါကပေါ်လာမှာလားမေတ္တာကစပြောနေဓမ္မဝိဟာရတာဓမ္မဝိဟာရတွေကသူကတပါးကရုဏာကတော့ဒုက္ခမုတ်သန္တုကိုမေတ္တာပို့ရင်ပါတယ်ဒုက္ခဆင်းရဲမှမုတ်သန္တုလွတ်ကြပါစေကုန်သတည်းသာဝေသရာလုံးသောတ attva တို့သည်ဒုက္ခဆင်းရဲမှမုတ်သန္တုလွတ်ကြပါစေကုန်သတည်းအလုံးသတ္တဝါတွေကဆင်းရဲမှလွတ်ကြပါစေလို့ဆင်းရဲရောက်နေတဲ့ပုဂ္ဂိုလ်တွေအောင်ယူပြီးတော့ဆင်းရဲမှလွတ်ကြပါစေလို့နှလုံးသွင်းပြီးတော့ကရုဏာမနာကရုဏာပို့တယ်လို့ဘယ်သူမှတော့မပြောကြဘူး။ဒါကရုဏာတော့သနာက
အဲဒီလိုသနာစရာပုဂ္ဂိုလ်တွေတွေ့တိုင်းဟာဒီဆင်းရဲဒုက္ခမှာလွတ်ပါစေလို့ဆင်းရဲမှာဒုစညင်တဲ့စိတ်ကလေးပြည့်တဲ့ခြင်းနဲ့ကရုဏာဖြစ်တယ်အဲဒါလည်းမြမဝိဟာရတပါးပဲမူရိတာယထာလာရသံပါတိတောမာဝိကေသံတုယထာလာရသံပါတိတောအကျဉ်ရသောစိစဉ်ချမ်းသာမှရာမြဲတိုင်းဖြစ်သောစိစဉ်ချမ်းသာမှမာဝိကေသံတုမကွာမကင်းကြပါစေကုန်သတည်းကိုရရှိနေတိုင်းဖြစ်တဲ့စိစဉ်ချမ်းသာလေးမကွာမကင်းမဲနဲ့ရာမြဲရနေကြပါစေချမ်းသာမြဲချမ်းသာနေကြပါစေကြီးပွားမြဲကြီးပွားနေကြပါစေလို့ဒီလိုလုံးသွင်းတာကောင်းတယ်သူကမနာကောင်းတဲ့ဥစ္စာတွေကသူများချမ်းသာနေတာကိုကသူစီးပွားနေတဲ့သူကြီးပွားမြဲကြီးပွားနေပါစေချမ်းသာနေပါစေလုံးသွင်းတာတော်တော်ကောင်းတယ်ဘာမှကိုယ်စီလည်းမကုန်ဘူးကုလို့ရတရားကြတယ်ဒါပေမဲ့လောကလူတွေကအဲ့ဒီလိုကသိမအောင်မနိုင်ကိုယ့်တဲ့သားရင်မနာလို့ဆိုတာသူကလည်းကြောက်လာတယ်ဆိုတာမူရိတာဖြစ်ရမယ်ဥစ္စာမူရိတာပဲဖြစ်ဖက်နေအောင်မနာလို့တဲ့အိတ်သာရောက်သွားတာလေဒါအရေးကြီးတယ်ဒါကိုနဲ့နိစ္စတဲ့ပုဂ္ဂိုလ်တွေကိုနဲ့အစအထာမှုဖြစ်နေတယ်သူကလည်းတိုးတက်သွားပြီဆိုလို့ချင်းအဲ့ဒါတည်ပြီးတော့မကြိုက်ချင်တာဘူးဒီလိုဖြစ်တတ်တယ်ကိုယ်တဲ့သာသွားတယ်ဆိုတာကိုမမြင်ရင်မကြရင်မတွေ့ရင်ကိုယ်ကသာခြင်းနေတာကိုဒီလိုစိတ်ကလေးတွေရှိတတ်တယ်အဲဒီလိုစိတ်ကလေးတွေပယ်ပြီးတော့သူเจ้าကံအားလည်းဆိုသူကြီးပွားပြီးတော့နေတာတွေကြီးပွားနေကြပါစေချမ်းသာနေကြပါစေလို့ဒီလိုလုံးလုံးတာမူရိတာခေါ်တယ်။နားကောင်းတယ်အဲဒီလိုမူရိတာအကြီးတဲ့ပုဂ္ဂိုလ်ကလောကတွေနဲ့ကြီးပွားတယ်။အာမြာမှာလည်းပဲသူကကြီးပွားတယ်သူအနှောက်အယှက်ဘေးရန်တယ်မရှိဘူးနားကောင်းတယ်ပေါ့မူရိတာခေါ်တယ်။အဲဒီမေတ္တာကရုဏာမူရိတာပြီးတော့နောက်ဆုံးကဥပေက္ခလို့ခေါ်တယ်။ဥပေက္ခကတော့သာဝေတ္တကာမတက္ကကိုသာဝေတ္တအလုံးစုံသတ္တဝါပေါင်းတွေကာမတက္ကကာမလည်းကိုယ်ပိုင်ဥစ္စာရှိကြကုန်၏။ကံတိုင်းပဲကံတရားတိုင်းသူကံကောင်းရင်လည်းသူချမ်းသာမှာပဲသူကံမကောင်းရင်လည်းသူဆင်းရဲမှာမတတ်နိုင်ဘူးဆိုပြီးတော့ဒီလိုနှလုံးသွင်းရတာကိုဒါကလည်းပဲစခြင်းနှလုံးသွင်းရတာမဟုတ်ဘူးစခြင်းနှလုံးသွင်းရတာစခြင်းဆိုရင်ဥပိ္ပခာဆိုရင်သူကအလွယ်ဆုံးဖြစ်နေသူကဒါလောကအနေနဲ့ကြည့်မယ်ဆိုဒီပုဂ္ဂိုလ်ကတော့သူများကိုဘာမှမငဲ့တဲ့ပုဂ္ဂိုလ်ပဲဆိုရင်ပြည့်တင်ကြရှိလာတယ်ဒါကစခြင်းလောက်ရတာမဟုတ်ဘူးဇာနဲ့မှာဆိုလို့ရှိရင်မေတ္တာနဲ့ပွားများပြီးတော့မေတ္တာဇာနေရတယ်ကရုဏာနဲ့ပွားများပြီးကရုဏာဇာနေရတယ်မုဒိတာနဲ့ပွားများပြီးမုဒိတာဇာနေရတယ်မေတ္တာကရုဏာမုဒိတာဒီဇာ၃ပါးပြည့်စုံပြီးတဲ့နောက်ကတစ်ဆင့်တက်ခြင်းတဲ့ခါကျတော့ဥပိ္ပခာနဲ့လို့ရတယ်အဲဒီကနောက်တစ်ဆင့်တက်ခြင်းဥပိ္ပခာနဲ့ပွားမှရတယ်မေတ္တာကရုဏာနဲ့တက်လို့တော့မရဘူးဒါမှမဟုတ်အဲဒီကြတော့သာဝိတ္တကာမတက္ကနဲ့ပဲတက်ရတယ်ဒီပန်တိုင်းပဲဆိုပြီးနှလုံးသွင်းရတယ်မေတ္တာကသတ္တဝါတွေချမ်းသာပါစေဆိုတာလေသတ္တဝါတွေအတွက်ကြောင်းကြဆိုင်တယ်။မငြင်းတဲ့ဘူးပေါ့။ကရုဏာကသတ္တဝါတွေသနာနေတာလည်းသူကသိမနေတယ်။ပြီးတော့မုရိဒာကသတ္တဝါတွေချမ်းသာနေတာအောင်ပြီးဝမ်းမြောက်ဝမ်းသာဖြစ်နေတာလည်းသူကလည်းသိပြီးတော့မတည်ငြိမ်ဘူး။ကောင်းတော့ကောင်းတာပါပဲမတည်ငြိမ်ဘူး။ဥပေက္ခာကတော့သူများသူကံနဲ့သူအကြောင်းနဲ့သူဖြစ်နေတာပဲဆိုတော့သူကညီတဲ့တဲ့ဘောကိုသိမွေ့။အဲဒါကြောင့်အဲဒီသိမွေ့တဲ့သဘောလေးနဲ့နှလုံးသွင်းလိုက်မှဇာအစဉ်တန်းတက်လာတယ်အဲဒါဥပေက္ခဗြဟ္မဝိဟာရခေါ်တယ်အဲဒီဥပေက္ခဗြဟ္မဝိဟာရဟာဒီဥပေက္ခ10မျိုးတွေကသူတစ်မျိုးပဲတဲ့သလင်ဗြဟ္မကိုဗြဟ္မဝိဟာရဥပေက္ခအလုံးစုံသတ္တဝါတွေကံတရားအတိုင်းပဲဆိုတာနှလုံးသွင်းရတယ်ဒါကမဖြစ်လာတဲ့အခါဒီလိုနှလုံးသွင်းရတယ်ကိုယ်ကတတ်နိုင်လို့ရှိရင်တော့ချမ်းသာအောင်ဆောင်ရွက်နိုင်ရင်ချမ်းသာအောင်ဆောင်ရွက်ပေးရတယ်ဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေဆင်းရဲကလွတ်မြောက်အောင်ဆောင်ရွက်ပေးနိုင်ရင်လည်းဆောင်ရွက်ပေးရတယ်သူတို့ဘာတွေကြီးပွားချမ်းသာနေတာတွေအောင်ပြုပြီးတဲ့ကာလမုရိဒာနဲ့လည်းပဲနှလုံးသွင်းရတယ်ဒါပေမဲ့လို့ကိုယ်လည်းဘာမှမတတ်နိုင်ဘူးဆိုတဲ့ကိစ္စတခုကြတော့လေကာမတက္ကပဲနှလုံးသွင်းရတယ်ဒါမှသူသက်သာတော့တယ်နှုံးမို့ရင်ဟိုဆင်းရဲနေတဲ့ပုဂ္ဂိုလ်တယောက်ကိုဆင်းရဲကလွတ်နေနေတဲ့စီကိုယ်ကလည်းလွတ်အောင်လည်းမတတ်နိုင်ဘူးသူဆင်းရဲနေတာတူတယ်ဒီမှာနှလုံးမသားတွေဖြစ်လာတတ်တယ်အစတော့ကရုဏာပဲကရုဏာကနေပြီးတော့ကြတော့ဘာဖြစ်လာလဲဆိုတော့ဒေါမနတာရောက်လာတယ်နှလုံးမသာမှုရောက်လာတယ်စိတ်ပင်ပမှုတွေရောက်လာတယ်အဲ့ဒီတယောက်ရောက်ခံတော့မဖြစ်ဘူးအဲ့တော့ဒီမြေဝအောင်ဘာလို့ ရလဲဆိုကာမတက္ကပဲဒုက္ခနဲ့တူပဲလူเจ้าနဲ့တူပဲနှလုံးသွင်းနေရအဲ့ဒီမှာနည်းနည်းသက်သာရရတယ်ဒီညအတွင်းနဲ့စပြီးတော့
ကိုယ်လည်းဘာမှမတတ်နိုင်မဲနဲ့ကြားရနေပြီးသိရနေရင်အဲ့ဒီဥပိ္ပခာကတော့တော်တော်သုံးကြတယ်ဥပိ္ပခာနှလုံးသွင်းကောင်းတယ်လောကနဲ့စပြီးတော့ဒီလိုပဲနှလုံးသွင်းရတယ်ကိုတတ်နေတော့ကောင်းလို့ဆောင်ရရတာမတတ်နိုင်ဘူးဆိုတဲ့ဒီနေ့ကျတော့သက်မဲ့သိချင်းရဲ့ခံလို့မပြည့်ဘူးအင်းမှာဥပိ္ပခာပဲနှလုံးသွင်းရတော့တာမတတ်နိုင်အဲ့တော့အဲ့ဒါကယမဝိဟာရဥပိ္ပခာတဲ့ဥပိ္ပခာ10မျိုးတွေကသူကတစ်မျိုးပေါ်တယ်သာလင်ယမဘုဇင်ကအခုဘုဇင်ကဥပိ္ပခာပဲလားဒုတိယဗျာညာကနေပြီးတော့အညီမျှဖြစ်နေလို့သဘောလေးဘုဇင်ဥပိ္ပခာဒါအဲ့ဒါနားလဲပါသာလင်ယမဘုဇင်ကတတ္တရမေဇဒတာတဲ့တတ္တရမေဇဒတာဆိုတာလည်းပဲဒီဘုဇင်နဲ့အတူတူပဲသူတို့စိတ်တိုင်းမှာပါတယ်သံယုတ်တရားတွေကိုမယုံမလို့ညီမျှတဲ့သဘောလေးပဲတတ္တရမေဇဒတာသာလင်ပြမဘုဇင်ကတတ္တရဇံပါရိဇံဇာနုပိ္ပခာဇာနဇံဥပိ္ပခာတစ်မျိုးအာတတိယဇံမှာရှိတယ်ပထမဇာမှာဇာယင်္ဂ၅ပါးရှိတယ်ဝိတက်ဝိသရာပိတိဒုက္ခဧကဂတ၅ခုရှိတယ်ဒုတိယဇာကြတော့သုတ်တန်ဒီတွေမှာဇာက၄ခုပဲခွဲတယ်၅ခုမခွဲဘူးဒီအဘိဓမ္မာသင်္ဃာကျမ်းတွေမှာ၅ခုရှိတယ်ဟိုသုတ်တန်ဒီတွေကတော့၄ခုပဲခွဲတယ်ဝိတဝိသရာမပါဘူးဒုတိယဇာကြရင်ပိတိဒုက္ခဧကဂတဇာယင်္ဂ၃ပါးနဲ့တတိယဇာကြတော့ပိတိတောင်မပါဘူးဒုက္ခဧကဂတဇာယင်္ဂ၂ပါးနဲ့အဲ့ဒီဒုက္ခနဲ့ဧကဂရဇာယင်္ဂ2ပါးနဲ့ဖြစ်တဲ့အခါမှာဒုက္ခကအမှန်ကောင်းတယ်တဲ့ချမ်းသာအမှန်ကိုချမ်းသာတယ်လို့ဆိုပီတိနဲ့ဖြစ်တုန်းကလည်းပဲအသက်ဝါမြောက်ပြီးတော့ဒုက္ခနဲ့ချမ်းသာနေတာဒါမှမဟုတ်ပီတိနဲ့ရောနေတဲ့အတွက်ဒုက္ခလေးအရတာပေါ်တဲ့တော့မပေါ်ဘူးတဲ့လို့အဲဒီတတိယဇာကြတော့ပီတိနဲ့ကွဲပြီးတော့တဲ့အခါမှာဒုက္ခတက်တဲ့ကလေးဖြစ်တာအမှန်ကောင်းတယ်အခုဒီဝိပဿနာအထုတဲ့ပုဂ္ဂိုလ်တွေလည်းတစ်ခါပြောတယ်သူတို့ဒုက္ခတွေတစ်ခါဖြစ်နေတာဘယ်လိုကောင်းမှမသိကောင်းနေတာတကားသူကပီတိနဲ့လည်းမယုံပီတိနဲ့ယုံပြီးဝမ်းမြောက်နေတာတက်ကြွနေတာဘယ်လိုလဲမဟုတ်ဘူးသူကကောင်းတယ်တကားထိုင်နေလည်းကောင်းထားနေလည်းကောင်းလားကြောက်နေလည်းကောင်းဘယ်လိုကောင်းနေမှမသိကောင်းမှုကောင်းနည်းကိုပြောလို့မဖြစ်အောင်ကောင်းနေတာရှိတယ်ကချမ်းသာနေတာအဲဒါဒုက္ခတွေဖြစ်နေတာအဲဒီဒုက္ခတွေမမှတ်နိုင်လို့ရှိရင်တော့ဒီနာမတည့်ဘူးပေါ်တယ်နော်ဝိလဲနေတာတဲ့သူကြည့်ရမှရတယ်လို့အဲဒါတတိယဇာငါဒုက္ခမျိုးပဲအဲဒီဒုက္ခမျိုးနဲ့တွေ့ပေတူညာတော့လည်းပဲဒီဥပိ္ပခာကလည်းပဲသူအဲ့ဒီမှာကောင်းနေတယ်အဲ့ဒီဇာမှာဥပိ္ပခာကောင်းတယ်ဥပိ္ပခာမကောင်းလို့ရှိရင်ဒီဇာကမကြည့်နိုင်ဘူးအဲဒါကြောင့်ပိတိယသဝိရာဂဥပေက္ခောသဝိဟရတိသတောသမဇာနောယန္တာရိယာစိတ်ခန္တိဥပေက္ခောတတိမာဒုက္ခဝိဟာရိတိတတိယံဇာနာဥပသမေဇဝိဟရတိလို့ဒီဒေသနာမှာဒီလိုဟောတာပါပိတိယသနှစ်သိမ့်ဝမ်းမြောက်ခြင်းပိတိလည်းဝိရာဂကင်းခြင်းကြောင့်ဥပေက္ခောသအညီအမျှရှိသည်ဖြစ်ပေလည်းဝိဟရတိနေသတောအမှားရသည်ဖြစ်သမဇာနောအတိတိဖြစ်၍ဝိရတိနေယန္တန်ခြင်းပုဂ္ဂိုလ်ကိုအရိယာသူများတို့သည်ဥပိ္ပခောလင်းလျရှုနိုင်ပါပေသည်ဟု၍တတိမာတတိဖြစ်ပါပေသည်ဟု၍သမဇာနောသိနိုင်ပါပေသည်ဟု၍အစိတ်ခန္တီစီမွန်ပြောကြကြလေကုန်၏တန်တတိယဇာနာသူကဲ့သို့တတိယဇာဥပဒမေဇဆက်ရဝိရတိနေဇာစင်နေတဲ့သွားတော့အဲ့ဒီဇာနေရောက်တော့တာအဲ့ဒီဇာရောက်တဲ့အခါကာလမှာဒုက္ခကချမ်းသာကသိကောင်းတယ်တဲ့သိသိမှုတဲ့ဒီကိုယ်လုံးတစ်ခါတည်းဘယ်လိုချမ်းသာနေမှမသိဘူးတဲ့အခုယောဂီတွေချုပ်ပုဂ္ဂိုလ်တွေပြောတတ်ပါတယ်ပုဂ္ဂိုလ်တိုင်းတော့မဟုတ်ဘူးဒီတော့ကိုပြောတယ်သူကနေဒုက္ခတွေဖြစ်နေတယ်ဟာဘယ်လိုကောင်းနေမှမသိဘူးတဲ့သူကဘာကိုပြောဘာဖြစ်နေတယ်လို့ပြောလို့မပြောတတ်ဘူးတဲ့သူကကောင်းနေတာကတော့သိကောင်းတယ်အဲဒီဒုက္ခတွေဖြစ်အတူအထိတွေရောပါတယ်အကုန်လုံးနေရာကနေပြီးသူစိတ်တိုင်းကောင်းတယ်အဲဒါဒုက္ခတွေဖြစ်အဲဒီဒုက္ခတွေဖြစ်နေတယ်မလို့အခုဥပိ္ပခာတွေကလည်းရှင်းနေတယ်တဲ့လက်တူရှုပြီးတော့လည်းနေတယ်ဥပိ္ပခာလေးဒီဒုက္ခတွေစိတ်ကောင်းနေပြီမဲ့လို့ဒီကောင်းတာလေးကိုသာယာဣသာကောင်းတာဆိုပြီးတော့ဒါစိတ်ထဲကညစ်သက်မှုသာယာမှုတွေနောက်ကလိုက်မလာဘူးတတိလေးရတယ်ရှင်းနေတယ်ပြီးလည်းပြီးနေတယ်ဒီယောဂီပုဂ္ဂိုလ်လည်းဒီတိုင်းပဲအဲ့ဒီဥပိ္ပဒုက္ခတွေဖြစ်နေတဲ့ကအမှတ်ကလေးကကောင်းပြီးတော့သတိနဲ့လေးလေးရှုပြီးတော့သွားကောင်းနေတာပဲကွာမပြည့်ဘူးနော်မဝင်ပါရမှုတွေရောက်တော့ပြည့်ကျသွားတယ်ချော့ကျသွားတယ်ဒီနေရာနေပြီးတော့ဒါလေးကသူကအလုံးမကောင်းဘူးအဲဒါကြောင့်အဲဒီလိုဒုက္ခနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်
ဥပေက္ခနဲ့လေးလေးရှုပြီးတော့နေနေတဲ့ပုဂ္ဂိုလ်ကိုအရိယာပညာရှိသူတော်ကောင်းတွေကချီးကျူးကြပါတယ်တဲ့ဒီလောက်ကောင်းတဲ့သမ်းသာကိုတခါတည်းမပါရပဲမတတ်မဲ့ဖဲနဲ့မစွဲလာမဲနဲ့သတိလေးနဲ့သတိရပြီးသိပြီးတော့လေးလေးရှုပြီးနေပါပြီတဲ့တော်လဲတော်ပါပြီတဲ့ဆိုပြီးချီးကျူးကြတယ်တဲ့သူကဒါကိုယ်တိုင်နဲ့တွေ့ဘူးမှလည်းပူတော့ကောင်းတယ်လို့ဒါဝိပဿနာကလည်းရှိပါတယ်သူဇာမဟုတ်ဇာရဲ့လို့ပြောလို့မဖြစ်ဘူးမဲ့ဇာနဲ့တူးနေတယ်သူကတချို့ပုဂ္ဂိုလ်မှလည်းတွေ့အဲဒီဒုက္ခတွေကောင်းနေတဲ့ဥစ္စာလေးကိုမသာယာပဲနဲ့အမှတ်ကလေးသိပြီးတော့သွားနေပြီအဲဒီဒုက္ခကာလမှာဉာဏ်နာကောင်းတဲ့ဒုက္ခကိုလည်းပဲဆွဲလာခြင်းမမောခြင်းပါရခြင်းတွေ့လာခြင်းမရှိဘဲနဲ့လက်ကျူရှုပြီးတော့မှမြဲလိုက်မှတ်သွားနေတဲ့သဘောလေးဒါကသူကဇာနုပိ္ခခေါ်တယ်အဲဒီဇာနုပိ္ခလေးကဒါဝိနည်းမှာဝိပဿနာထဲမှာလည်းရောပြီးတော့သူကပါနေတယ်ဒီဇာနုပိ္ခလေးရှိတယ်ဟောပါဠိသုတ်တိဥပိ္ခတဲ့ပါဠိသုတ်တိဥပိ္ခကတော့သရုပ်ဇာမှာသူကလည်းဇန်တွေကပဲသူကအလုံးစုံသောစိတ်ညစ်ကြေးတွေကင်းပြီးတော့နေတဲ့အတွက်ကြောင့်သူကလည်းဒီလိုရှုတာတစ်မျိုးပဲတဲ့ဟဲ့လားဒါသရုပ်ဇာမှာရှိတယ်အဲဒီဥပိ္ခတွေကိုဘယ်နှမျိုးရသွားတော့ဇမဝိဟာရဥပိ္ခဘုဇင်္ဂဥပိ္ခတတရမေဇတဥပိ္ခဇာနာဥပိ္ခပါဠိသုတ်တိဥပိ္ခကိုပါဠိသုတ်တိထဝင်းချင်းစင်ကြယ်တယ်ဥပိ္ခတတိပါဠိသုတ်တိတတိထဝင်းချင်းစင်ကြယ်ခြင်းကြောင့်ဖြစ်တဲ့ဥပိ္ခပဲတဲ့သတိတခါတည်းသတိကောင်းလုံးလို့လေးလူရှုမှုလေးအညီမျှရှုမှုလေးဟာလည်းပဲအထူးသဖြင့်တန်ရှင်းစင်ကြယ်ပြီးတကားလာနေပါတယ်အဲ့ဒါတွေကသရုပ်ဇာမှာရှိယောဂီပုဂ္ဂိုလ်တွေမှာတော့ခုနပြောတဲ့ဒုက္ခမပါဘဲနဲ့အမှတ်ကလေးကောင်းတဲ့ကရှိတယ်ဒီမှာဒီလိုကျူးပြီးတော့နေတော့အထူးအားဖြင့်သင်္ခါရုပ္ပခညာမှာရှိတယ်ခုနလိုဒုက္ခတွေမပါတော့ဘူးလားတော့ဘုန်းကတော့ဒုက္ခတွေနဲ့ကိုယ်တကူလုံးကောင်းနေတာကိုဟိုကကောင်းဒီကကောင်းတခါတည်းသူသမဏကိုကောင်းတယ်အခုကဒီလိုကောင်းတာမပါဘူးအဲ့လိုကောင်းတာမပါဘဲနဲ့သင်္နိမှုကလေးဖြည့်ပြီးတော့အကျုမှသတိလေးတွေကောင်းပြီးတော့အပီလေးတွေကောင်းပြီးတော့နေတာကတော့အဲဒီဥစ္စာအထက်ပိုင်းညာနေမှာရှိပါတယ်အထူးအားဖြင့်ငါတို့ပိဋကညာမှာရှိတယ်ဒါလေးဖြစ်ပြီးတော့အဲတော့ဒီဟာ၅ခုပေါ်လေဟောနောက်တစ်ခုကသလင်ဥပိ္ခတို့က6ခုရှိတယ်ဟုတ်အဲဒီ6ခုဒါလေးဆိုကြအောင်လို့သူက6ခုရှိတယ်သူကသလင်ပြမဘုဇင်္ဂတတရဇံပါရီရိနော်ပါရီရိလို့ခေါ်ရဟုတ်လားရိဒါတော့လုံးကြီးတယ်ရိကိုဇံပါရီသလင်ပြမဘုဇင်္ဂသတ္တရဇံပါရီသလင်ပြမဘုဇင်္ဂသတ္တရဇံပါရီသလင်ကဥပိ္ခာသူကတမျိုးကမပြောရဘူးခုဆိုကြတော့ပြောရတယ်ဇမဝိဟာရဥပိ္ခာနဲ့ဘုဇင်္ဂဥပိ္ခာသို့တတရမေဇတတာဒါလေးအဆိုရခဲ့တယ်နော်ငါတော့ခေါင်းစဉ်လေးတွေသူတို့လို့ရတာကိုကြီးကြီးတွေရောက်ဆိုလို့ကျင်တယ်ပဲအပုဒ်တွေများကုန်တတရမေဇတတာဆိုတဲ့ဥပိ္ခာသူကတမျိုးတတရမေဇတတာသူကစေသိနာမယ်ပဲဇာနာဥပိ္ခာသူကတမျိုးပါရိကပါရိသုတ်တိဥပိ္ခာသူကလည်းနည်းနည်းရှိတယ်ပါရိသုတ်တိဥပိ္ခာတဲ့သူအဲ့ဒါအားလုံး6ခုရှိတယ်အဲ့ဒီ6ခုထဲမှာခုသလင်္ကာဥပိ္ခာပြောတယ်သလင်္ကာဥပိ္ခာကသူကတော်တော်လေးကျေဝင်ဝိပဿနာနဲ့လည်းယောဂီပုဂ္ဂိုလ်တွေလည်းဆိုင်တယ်တထင်သာဘိက္ခွေသလင်္ကာသမဏရတောဟောတိဘိက္ခွေယံတို့တထင်သာဘေဘုံပဲနိကျင်ဘိက္ခုယာနိသလင်္ကာသမဏတော့အင်္ဂါ6ပါးနဲ့ပြည့်စုံသည်ဟောဒီဖြစ်ပါသနည်းအင်္ဂါ6ပါးနဲ့ပြည့်စုံပါအင်္ဂါ6ပါးနဲ့ဘယ်လိုပြည့်စုံရမလဲဆိုအင်္ဂါ6ပါးပြည့်စုံဖို့သလင်္ကာဥပိ္ပခာတွေပြည့်စုံဖို့ဣဒာဘိက္ခု
Seguna Rupandi the Vaniva Dumano Hodina Domano Ubeka Viarati the door Damazano Eguyano Ida Idana night Eguyani Seguna Miasi Ruba Singo de Duan in Nila Do Niva Dumano Hodi Wamia Wana Lemati Yazi Sin Bideka Uminari Nialo Tala Baba didn't we are near the one here. Logan Luriara go minimally one another, the American account in near on the light, and you know, she the village. You are the Mano, the one year one alamati, not the Mano in the Lomadazin, Lomadazi, Vilemati. Magana in near the level, Lomadazin, Machibabu, Lomadazin, Sajan, say Sojin. One million, Chin Lanyan, Union, Alien, Jibu. Ah, Jim, Ubeka got we are at Ubeka got. And ye near Lily, you lay yet we are at the Nay Machima Mumbo. 1,000 agent and Machima Mumbo, ye never the Alnesa Alabama, you see the only way. I don't know. The door Damazano, the door Mayadi, Damazano, DDC, who had been Maya Bidini Luba. Yes, him, Yangai, Tijaji, the Ali of Maya. Maya Bidon, Yemi in Jaldo Valley, already those. For being Jaldo, for being Jaldo. Ali Maya Bidini, only where be like in there. I only count on the count Ali Nialo Wunda Yemasi, Magana Nialo Lessage in Lomada Yemasi. Easy. Loga Ludi and the Yatin Kaunani Wunda Mare, Bayama, Nibeama, the Wajama, Magana Lessage and Lomada. Ella do Missipene to Nida. That is the idea of Nara Buddhism with Yana Mavizu. Yana Mamina. The look on the iron in Yellow level Bama of Jibua. Magona iron in Yellow Bama of Jibu. Niumia Diumia Liver, Ella. I will the art of the Bogoma level, he is in that Yawamo. Salim Bika for it, and Niani be Ubikali Chinia, man, and the Chim move. One Dajin, one agent. Counter to the level, counter to the machine, to the machine. The body am Ali, Tidian Ali, Galaniame. Saying the area Samusuali and somebody said him about and do the area. So there are 2 a yard in the Punya Kanakana Horning. A 10 year Shumaka Mazwazi Vazir. A 10 year Shumaka Mazwazi Vazir. So 10 year. Shumaka Manzwa Divazi Tenia Shumaka Manzwa Divazi Tenia Shumaka Manzwa Divazi Shumaga Manzwadi Vazi Seguna Ruban Dedo, Seguna Nezia Ruban Singo Deduani, Senia Shumaka Manzwadi Vazi. The door Damzano, the door of Maya Damzano, Juma Bido, the door of Maya Yame, Jumaya Damzano, Diame, I will Zulu Vare. Sinia Shumaga Mazwadi Vaze, one time a fair same as dear to dear Lily, Womadaya, only one that you miss you. Magana Lessage in Lomada Yemisi, Party Yame. Tell you be in a yame. Sadu Sinamio given on Sibu, did I? Ah, my Lila, she given a drain to them below you.
ဒီလူရှုနေရမယ်ပဲဖြစ်လိမ့်မယ်လို့ဆိုတာအစဉ်တိုင်းအထုတော်မှာဖြစ်တယ်။အစဉ်တိုင်းအထုပြီးရောက်နေတဲ့အဆင့်ကိုပြောတယ်။ဝမ်းသာမဖက်စိတ်မပြည့်ရှုလျက်လေးလီနေဆိုရမယ်။ဝမ်းသာမဖက်စိတ်မပြည့်ရှုလျက်လေးလီနေဝမ်းသာမဖက်စိတ်မပြည့်ရှုလျက်လေးလီနေဝမ်းသာမဖက်စိတ်မပြည့်ရှုလျက်လေးလီနေသို့ဝါမသာယဝနေဝသုမနောဟောတိဝါသာခြင်းလည်းမဖြစ်ရဘူးနာဒုမနောဟောတိနှလုံးမသာခြင်းလည်းမဖြစ်ရဘူးဟုတ်လားဝါသာမဖြစ်စိတ်မပြည့်ဘူးကျူလျက်လေးလျူနေဥပေက္ခကောဝိဟရတိဥပေက္ခကောလေးလျူရှုသည်ဖြစ်ဝိဟရတိနေဒီဒေသနာရကိုလားဒါဝိညာဉ်ဆောင်မှုပြေးတာဟုတ်လားပါဠိဆိုတော့ပြက်ဖို့လည်းမလွယ်ပါဘူးပြက်ပြီးလည်းအနေအိပဲပြီးဖို့လည်းမလွယ်ဘူးဒီဆောင်မှုကလေးကလွယ်တယ်ကွာသူကတော့ပြီးပါပြီအသိဉာဏ်ရှုမှာကာမသွားသိပါစေဝါသာမဖယ်စိတ်ပဲပြည့်ရှုလျက်လေးလျူနေနားလေရောဒါတော့နားလေပါလေသိမြင်လို့ရှိရင်ရှုမှပြီးတော့မှားတိုင်းသိရမယ်မှားတိုင်းတရားရှုမှရမယ်မှားတိုင်းတရားရှုမှပြီးတော့ဝန်သာခုလည်းပဲမရောက်စေရဘူးနှလုံးမသာမှုလည်းမဖြစ်စေရဘူးမှားတိုင်းသိနေရင်ဝန်မသာမှုနှလုံးမသာမှုမဖြစ်ပါဘူးမပြီးလို့ပြင့်ကြတယ်ကွာဘယ်မှာတရားမလဲဆိုလေးလူရှုပြီးတော့နေရမယ်ဒါကိုဆိုတော့အသိဉာဏ်ရှုမှကာမသွားသိပါစေဝါသာမဖယ်စိတ်မပြည့်ရှုလျက်လေးလျူနေဒါတော့ဘယ်ပုဂ္ဂိုလ်ပြည့်စုံတော့ယ ahanan ပုဂ္ဂိုလ်ပြည့်စုံတာတဲ့သေချာဆိုယ ahanan မှာပြည့်စုံတယ်ယ ahanan မှာပြည့်စုံလို့ရှိရင်တော့ကာမပုဂ္ဂိုလ်တွေဖြစ်ပါမလားလို့ဆိုဖြစ်ပါတယ်တရားထုတ်နေတဲ့ပုဂ္ဂိုလ်ယောဂီပုဂ္ဂိုလ်ကြတော့ဖြစ်ယ ahanan အတွင်းယောဂီရှင်ရှုလင်ဖြစ်နိုင်ပြီရှုရင်ဖြစ်မယ်မရှုရင်တော့မဖြစ်ဘူးပေါ့လေဥစ္စာဟုတ်လားအစဉ်တိုင်းသာရှုသွားဒါကြောင့်ပါဘဝပုဂ္ဂိုလ်ကလေးသာလိုက်ပြီးတော့ရှုလို့ရှိရင်သူစင်တာမီးလာတဲ့ခါကျဒီတိုင်းဖြစ်မှာပဲဒါကိုယ်တိုင်တွေ့ရမှာလေဒါဖြစ်နိုင်တဲ့ဥစ္စာယ ahanan အတွင်းယောဂီရှင်ယ ahanan များလို့ပါပဲတဲ့ယောဂီပုဂ္ဂိုလ်ကယ ahanan အတွင်းယောဂီရှင်တဂရာပြောတဲ့ဝိပဿကောကာတုံသက်ကောတည်ဝိပဿနာရှုတဲ့ပုဂ္ဂိုလ်လည်းတတ်နိုင်ပါတယ်တဲ့ဒီဥစ္စာညာမျိုးကြောက်လုံးနိုင်ပါတယ်ဒါယ ahanan အတွင်းယောဂီရှင်ရှုလင်ဖြစ်နိုင်ပြီဆိုယ ahanan အတွင်းယောဂီရှင်ရှုလင်ဖြစ်နိုင်ပြီယ ahanan အတွင်းယောဂီရှင်ရှုလင်ဖြစ်နိုင်ပြီယ ahanan အတွင်းယောဂီရှင်ရှုလင်ဖြစ်နိုင်ပြီသာလင်ဥပ္ပခါရသာတစ်ခုပဲဥပ္ပခါတစ်ခုပဲ6ခုကြည့်ရမှာဘူးမျက်စိချင်းအသိမြင်တဲ့အခါကာလဥပ္ပခါတိုင်းကြည့်ရမြင်တိုင်းဒီလိုပဲရှုမှတ်ပြီးတော့သိရမယ်သိပြီးတော့နိဗ္ဗာန်ချင်းဝမ်းမြောက်ခြင်းဝမ်းသာခြင်းလည်းမဖြစ်သိပြခြင်းသိဆိုးခြင်းလုံးမသာခြင်းလည်းမဖြစ်ပဲနဲ့သိယုံမြလေးလေးကျူပြီးတော့နေနိုင်ရမယ်ဒါတွေကမြင်ရမှာဥပ္ပခါဖြစ်ပုံသို့သူကြားရတယ်မှလည်းဒီတိုင်းပဲဟောတိနာပါရံသုတ္တဝနေဝသုမနောဟောတိနာဒုမနောဥပေက္ခကောဝိရတိသတောသမဇာနောသောတိနာနာဖြင့်တတ္တသံကိုသုတ္တဝကြား၍နေဝသုမနောဟောတိဝါမျက်ဝါနာလည်းမဖြစ်နာဒုမနောဟောတိနှလုံးမသာမြာလည်းမဖြစ်သတောမှားရသည်ဖြစ်၍သမဇာနောအတိတိဖြစ်ဥပေက္ခကောလိလူရှုလျက်ဝိရတိနေဒီတိုင်းမှာပဲဟောဆောင်းဘုတ်ကလည်းဒီလိုပါပဲဆောင်းဘုတ်ကနည်းနည်းလေးပြင်လိုက်ရုံပဲတော့လိုလိုပဲမဆက်ဘူးသူအရှင်းမြင်ရရှုမှတ်တာအတန်ကြားရဘောဆိုတော့လွယ်လေးပဲဒါလေးတစ်ခုပြောင်းလိုက်ရတာအတန်ကြားရရှုမှတ်တာအတန်ကြားရရှုမှတ်တာမှန်စွာသိပါစေဟော
သင်ညာရှုမှကမှန်စွာသိပါစေလို့ပဲတန်ကြားရလေးကျောင်းလိုက်ရင်သင်ညာတန်ကြားရရှုလိုက်တယ်လေးပါပဲအကုန်လုံးရတယ်တန်ကြားရရှုမှကမှန်စွာသိပါစေအနတ်နာယရှုမှကမှန်စွာသိပါစေအရသာသိရရှုမှကမှန်စွာသိပါစေအတွေ့အထိရရှုမှကမှန်စွာသိပါစေသဘောသိရရှုမှကမှန်စွာသိပါစေဓဝါ၆ပါးလုံးအကုန်လုံးရပါတယ်အကုန်လုံးပြောင်းလိုက်ရုံပဲပါဆိုတော့အသင်မြင်ရအပန်ကြရအနတ်နာရအရသာသိရအတွေ့အထိရသဘောသိရဒါလေးပြောင်းလိုက်ရုံပဲနောက်ကဟာတွေအကုန်လုံးတူတူပဲသဘောသိရသဘောဆိုသိကုစဉ်းစားကြံနေတဲ့အာယုန်တွေပေါ့သိကုစဉ်းစားကြံနေတဲ့အာယုန်တွေရောက်လာလို့ရှိရင်သဘောသိတာသဘောသိရကျူးမရမှာပဲသိကုတွေဖြစ်တဲ့ကျူးမရတယ်လို့သူ့ချမ်းသာပေးလို့မဖြစ်ဘူးသဘောသိရကျူးမကမှသာသိပါစေဝမ်းသာမဖယ်စိတ်မပြည့်ရှုလျက်လေးလူနေသိကုအာယုန်တွေအကြောင်းပြုပြီးဝမ်းသာလည်းမနေနဲ့စိတ်ပြည့်လည်းမနေနဲ့လေးလူရှုပြီးတော့နေရဝမ်းသာမဖယ်စိတ်မပြည့်ရှုလျက်လေးလူနေယောဂီယဟနာအတွင်ယောဂီချင်းရှုနေဖြစ်နိုင်ပြီတော့ဥပေက္ခ6ပါးသုံးသွားရပါတယ်ဟုတ်လားအဲ့ဒါကိုဆိုတာဆလမှုဥပေက္ခတဲ့ဒါကအဲ့ဒါတွေအခုပြောတဲ့ဥပေက္ခတွေဟာတရားကိုစစ်လိုက်လို့ရှိရင်တတ္တရလို့ပါတယ်တတ္တရမေသတ္တရဥပေက္ခပါပဲသလင်ဓမ္မဘုဇင်ကတတ္တရဇံပါရီသလင်ကဥပေက္ခဓမ္မဝိဟာရဥပေက္ခဘုဇင်ကဥပေက္ခဇာနာဥပေက္ခပါရိသုတ်တိဥပေက္ခဆိုတာတွေဟာတတ္တမေသတ္တရစေသိပါပဲတဲ့တရားကိုအားဖြင့်အတူတူပဲဒါကြောင့်6ခုကိုပေါင်းပြီးတော့ဘုန်းကြီးကဆောင်မှုပေးထားတယ်မှားလည်းမှားရအောင်လို့ဒါ6ခုကတတ္တမေသတ္တရစေသိတဲ့တရားကိုပေါက်လိုက်လို့နာရတယ်ဟောနောက်၄ခုလာဟုတ်လားနောက်ပြောကြတယ်တော်များလေးသွားအောင်မှဖြစ်မှာဝိပဿသင်္ခါဝိဝေဝေဒနာတစ်လုံးတော့ပူတာတတ်နိုင်လို့ဝိဝေနာဆိုလို့တော့မရမ်းကြဘူးဆိုတာမှန်တော့ဘယ်လိုကောင်းရဝေဒနာဝိဝေဒနာဝိပသင်္ခါဝိဝေဒနာဝိရိယဥပေက္ခ10မျိုးဥပေက္ခ10မျိုးတော့၄ခုပဲညာတယ်ဝိပဿနုပေက္ခတဲ့သင်္ခါရုပေက္ခတဲ့ဘုလိုနှစ်ခုကတော့ဝိပဿနာဥပေက္ခနဲ့သင်္ခါရဥပေက္ခဒီဥပေက္ခနှစ်ခုကတော့အမျိုးတူပါပဲညာမဲ့သူကတော့ဝိဝိရိယဝိဝေဒနာဝေဒနာဥပေက္ခဝေဒနာဥပေက္ခကတော့အများပဲသိကြပါတယ်သူကတော့ကုသိုလ်ရတယ်လည်းမဟုတ်အကုသိုလ်လည်းရှိတာလည်းသုံးလို့ပဲအဲ့ဒီ၄မျိုးပဲဝိပဿနာဥပေက္ခကတစ်ခုသင်္ခါရုပ္ပေက္ခခေါ်တဲ့ဥပေက္ခကတစ်ခုဝိရိယကတစ်ခုဝိရိယဥပေက္ခဝေဒနာဥပေက္ခကတစ်ခုဒီ၄ခုကိုခုနက6ခုနဲ့ပေါင်းတော့10ခုဥပေက္ခ10မျိုးသိဥပေက္ခ10မျိုးသိပါလေလို့ဆိုလို့လေအတိုင်းဆိုရမယ်ဝိပသင်္ခါဝိဝေဒနာဥပေက္ခ10မျိုးသိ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 ဝိဝေဒနာဥပေက္ခ10မျိုးသိဝိပသင်္ခါဝိဝေဒနာဥပေက္ခ10မျိုးသိဝိပသင်္ခါဝိဝေဒနာဥပေက္ခ10မျိုးသိခါလင်မြမဘုဇင်ကတတ္တရသံပါရီဒီက6ခုအခုဝိပသင်္ခါဝိဝေဒနာဒီက4ခုဥပေက္ခ10မျိုးသိဥပေက္ခ10မျိုးသားပဲဝိပဿနာဥပေက္ခနဲ့သင်္ခါရုပ္ပေက္ခဉာဏ်ကြီးရဲ့ပဲဝိပဿနာဉာဏ်ကြီးတဲ့ပဲဒါတော့ဝိပဿနာဥပေက္ခဆိုတာဘယ်လိုအားလုံးဆိုယောဂီပုဂ္ဂိုလ်ကအစဉ်တိုင်းရှုမှတ်ပြီးတော့သွားတော့ပထမနာနဲ့ရုပ်ပိုင်းခြားပြီးတော့ဒီမှတ်တိုင်းမှတ်တိုင်းမာတိရာအာယုံယုတ်ကတည်းမျိုးမှတ်ပြီးတဲ့စိတ်နာကတည်းမျိုးစရှိကြတာပုဂ္ဂိုလ်ရုပ်မှတ်ရတာအများကြီးရုပ်အာယုံနဲ့အသိနဲ့ရုပ်အာယုံနဲ့အသိနဲ့လို့ဖြစ်တယ်ဒီနည်းအားဖြင့်ကိုယ်ရုပ်နဲ့အသိနဲ့ကိုယ်ရုပ်နဲ့အသိနဲ့တွဲခြင်းတယ်မှတ်တိုင်းမှတ်တိုင်း
ဒီမှာကျွေးတယ်ဆိုရင်ကျွေးတယ်မှလည်းကျွေးရွေ့လာတာကရုပ်ကိုကျွေးတယ်လို့ပြီးတာလေးကနာတယ်ဒီရုပ်နဲ့လည်းမတူပဲဒါဝိပဿနာညာကောင်းမဖြစ်သေးခင်ကတော့ကျွေးတယ်လို့မှတ်ရမယ်ဆိုလို့မှတ်နေရတာပဲမတူကျွေးတယ်ကကျွေးတာလက်ကလည်းငါပဲဒီမှန်တာလည်းငါပဲဒီလိုပဲသိနေလားဘာမှမကြွယ်ရသေးဘူးသမာဓိညာကျင့်လာတဲ့အခါကျတော့မှတ်တိုင်းဟာကျွေးတယ်ဆိုရင်ကျွေးတာလေးကတစ်ခုပဲကျွေးတဲ့သဘောလေးသူကတခြားတယ်ကျွေးတယ်လို့ပြီးတာလေးကတစ်ခုပဲကျွေးတာနဲ့ကျွေးတယ်ပြီးတာရောလို့ကိုမရဘူးတခြားစီဖြစ်နေတယ်ကျွေးနေတာရုံနေတာနဲ့ကျွေးတာကနာမယုပဝိဒ္ဓညာလို့ကျွေးတာအောင်းနေပိန်နေမှဒီတိုင်းနဲ့ဖောင်းတယ်လာတဲ့ရုပ်ကလေးရတဲ့ရှားအောင်းတယ်လို့ပြီးတာလေးရတဲ့ရှားဒီလိုကျွေးတယ်အောင်းနေပိန်နေမှလည်းပိန်နာလေးရတဲ့ရှားပိန်ရွေးတာလေးရတဲ့ရှားပြီးတာလေးရတဲ့ရှားဒီလိုကျွေးတယ်ရုံနေတာနဲ့မရှိပဲယူအစမကသာကတော့ဖောင်းတယ်ပိန်နေမှလို့ကမှတ်နေရတာဖောင်းတာကလည်းကိုကြီးနဲ့ဒီလိုလုံးငါပဲအောင်းတယ်လို့ရှိငါလည်းပဲငါပဲဒီစိတ်ကလည်းငါပဲအတူတူပဲတော့အောင်းနေမကျွေးဘူးသူဟောသမာဓိညာကျင့်လာတော့ဖောင်းနေပိန်နေဆိုဖောင်းတယ်လာတဲ့ရုပ်ကလေးရတဲ့ရှားဖောင်းတယ်ရပြီးပြည့်ပြီးတော့ပြီးသွားတဲ့နာလေးရတဲ့ရှားကိုရုံနာလေးမရှိပဲရှိဟောသွားနေတဲ့နေရာနဲ့ဒီတော့ကြွားလိုက်လမ်းလိုက်ချလိုက်ဟလာကြွတယ်လမ်းနေချတယ်ဒီလိုမှကြွတယ်လာတာလေးကြွတယ်ဆိုကြွတယ်လာတာလေးတခုပဲကြွတယ်လို့ပြီးတာလေးကဟိုမှာပြည့်ကတော့တယ်လို့ပဲပြီးတာလေးတခုလမ်းနေဆိုရင်လည်းဒီတိုင်းပဲလမ်းတာလေးတခုပြီးတာလေးတခုချတယ်ဆိုရင်ချတာလေးတခုပြီးတာလေးတခုဒီလိုပဲမှတ်တိုင်းဟာမှတ်စရာအာယုံကတခြားမှတ်ပြတဲ့စိတ်ကလေးတွေကဒီလိုကြွယ်ပြီးတော့ရှင်းလာတယ်အဲဒီလိုကြွယ်ရထင်လာရကနောက်တော့ဒီမှတ်တိုင်းအာယုံလေးတွေအစနဲ့အဆုံးနဲ့ပေါ်ပြီးရင်ကြောက်တော့တာလေးတွေတွေ့လာတယ်ဒီမှာစိတ်ကူးလေးဆိုတာတော့စိတ်ကူးလေးတစ်ချက်ထွက်သွားထွက်တယ်သွားတယ်မှားလိုက်တယ်စိတ်ကူးတယ်မှားလိုက်မကြည့်ဘူးမရှိတော့နောက်ကဘာလိုက်တာလဲဆိုပြီးမမြင်ရတာဟုတ်သားပဲနောက်ကလိုက်တာသုံးသပ်ဆင်းနေတာကတော့ဒီလိုပြည့်ပြီးတော့ဒီလိုကြောက်တော့တာလေးပဲနောက်ကသူကစဉ်းစားလိုက်တာဆင်းရဲမှုလေးနောက်ကပါလာဒါကကိုယ်ထဲမှာညောင်းတာပုဒ်ရာจิตကြီးကလေးဖြစ်ပြန်အဲ့ဒါမှတ်ပြန်ညောင်းနေဘူးတယ်မှတ်ရပိုင်းမှာလည်းကြောက်တော့တာတွေ့တယ်အင်းမမြဲတယ်ဆိုတာပဲကြောက်တော့တာကြောက်တယ်လို့မမြဲတဲ့တရားပဲနောက်ကလိုက်တာအဲဒီလိုမမြဲတဲ့သဘောတွေဆင်းရဲသဘောတွေပုဂ္ဂိုလ်တ attva မဟုတ်တဲ့သဘောတရားတွေပဲဆိုတာလေးတွေကိုသုံးသပ်ဆင်ခြင်ပြီးတော့လိုက်တာအဲဒီလိုသုံးသပ်ဆင်ခြင်ပြီးလိုက်လာရတာဒီမမြဲတဲ့သဘောလေးတွေကိုညာနဲ့ပိုင်းလာပြီဆိုတဲ့အခါကျတော့မဆင်ခြင်တော့ဘူးမဆင်ခြင်တော့အောင်ဆင်ခြင်မှုကတခါလေးရှုလိုက်တယ်ဒီမင်းကရှုနေရတာမဟုတ်သူကသူ့ကိုမဆင်ခြင်တော့ဘဲနဲ့မှားရုံလေးသိလိုက်တော့တာအဲ့ဒါကိုဝိပဿနာဥပ္ပခါခေါ်တယ်တဲ့ဝိပဿနာဥပ္ပခါဒါဥရိယပြညာကျရင်ဖြစ်လာတယ်လို့ဘာနဲ့တူတယ်လဲဆိုရင်ဥပမာပေးထားတယ်ညနေကျမှောင်ကြီးချိန်မှအိမ်ထဲမိုးဝင်လာတယ်ဥပမာပေးတယ်ညနေကျမှောင်ကြီးချိန်အိမ်ထဲမိုးဝင်လာတယ်ဆိုတော့တဲ့အိမ်ရှင်ကအမိုးဝင်လာပါဆိုပြီးတော့ပဲဝင်သွားတာလိုက်ပြီးတော့သူ့ချောင်းနဲ့လိုက်ပြီးတော့ကြည့်ရတာမွေးဆိုတာကြောင်ကြောင်ညမှနေရတယ်ဆိုကြောင်ကြောင်ညနေတဲ့မှောင်တဲ့နေရာမှာသူကနေတယ်မှောင်တဲ့နေရာနေတော့မှောင်ထဲမှာကျိုးလိုမွေးလိုပါလိမ့်မလို့ပထမမသေးကြသေးတော့စဉ်းစားရတာပါလို့စဉ်းစားပြီးတော့အဲ့ဒါမွေးမှာအရစ်ကလေးတွေပါလေးရှိတတ်တယ်မွေးရဲ့လက္ခဏာလေးအဲ့ဒီလက္ခဏာလေးတင်မာတော့ပုံတူဥပမာပေးတယ်သူကတော့မွေးမှာလည်းပဲရစ်ကလေးသုံးခုရှိတယ်တဲ့လို့အဲ့ဒီရစ်ကလေးသုံးခုကိုမြင်ကြတဲ့ကအာမွေပဲလို့ဆိုတာသိချင်းကတော့သုံးပြလိုက်တယ်တဲ့သိကြသွားတယ်သိကြပြီးတဲ့နောက်ထပ်ပြီးတော့မွေဟုတ်နေသလားမဟုတ်သလားထပ်စဉ်းစားပါဦးမလားတဲ့ဘယ်စဉ်းစားတော့လဲမွေမှသူသိသွားပြီပဲမစဉ်းစားတော့ဘူးအဲ့ဒါလိုပဲတဲ့ဝိပဿနာရှုတဲ့ပုဂ္ဂိုလ်ကစသည်အဒုက္ခသာသူဘာမှမသိသေးမဲနဲ့ရှုလာတာကိုနောက်ယုံနဲ့နာသိတာယုံနဲ့နာရှိတာပဲဆိုတဲ့သဘောကျမဇ္ဇာအာယုံယုံနဲ့မှတ်သိနေတဲ့စိတ်နာတရားသာရှိတဲ့သဘောကျအားနေပြီးတော့အဲဒီတော့ကလည်းဖြစ်တယ်မထင်သေးဘူးနောက်သင်တိုးပြီးတက်လာတဲ့အခါကျတော့စပြီးတော့ပေါ်လာလိုက်ဆုံးသွားလိုက်ကြောက်သွားလိုက်ဒါလေးတွေတွေ့တော့ပေါ်ပြီးကြောက်သွားတော့မမြဲတဲ့တရားပဲမမြဲဆိုတာပဲဒါကြောင့်မမြဲတာပဲနောက်ကလိုက်ပြီးစဉ်းစားဒီလိုဖြစ်ပြနေလို့မကောင်းတဲ့ဆင်းရဲတဲ့တရားပဲကိုယ်ထဲမှာမချွလို့ပဲချွတော့တကယ်ဆင်းရဲတွေကပြည့်လို့ပဲဆင်းရဲကြီးရဲ့ပဲနောက်ကသုံးသက်စင်လာတွေလိုက်တာ
ပုဂ္ဂိုလ်တ attva မဟုတ်တဲ့တရားပဲသူကသူဖြစ်နေတာမဖြစ်အောင်လို့လည်းတို့တားလို့မရဘူးမဖြစ်အောင်လို့လည်းပဲတားလို့မရဘူးဖြစ်ပါစေခေါ်လို့လည်းမရဘူးသူ့ဟာတိုင်းသူဖြစ်နေတာပဲသူအကြောင်းရှိမှသူဖြစ်လာတဲ့တရားတွေသဘောတရားတွေပဲအနတ္တတရားတွေပဲဆိုတော့ကျွင်းမှန်လို့ကသဘောကျအဲဒီသဘောကျတဲ့သူသုံးလားဆင်ញင်လိုက်တာပဲခုနမွေလေလားမွေမဟုတ်လေလားစဉ်းစားတယ်တူးနေတာပေါ့လေတေချာတွေ့မြင်လို့သဘောကျသွားပြီဆိုတဲ့အခါကျတော့မစဉ်းစားတော့ဘူးရှုုံလေးပဲကြည့်တော့ဖြစ်တဲ့ကလေးတွေသိအောင်နေလိုက်ရုပ်ရပြန်နေတော့မစဉ်းစားဘူးအဲ့ဒါလို့အဲ့ဒါဘာလဲတူလို့ဆိုခုနမွေပဲဆိုတာတရားသိပြီးတဲ့နောက်သာမစဉ်းစားသလိုပဲအဲ့ဒါဝိပဿနာပိဋကခေါ်တယ်လို့ဟုတ်လားအိစ္ဆဒုက္ခအနတ္တလက္ခဏာလေးတွေကိုတွေ့တော့ခုနမွေမှလည်းထဲမှာအေးလေးသုံးစင်းမြင်လို့မွေပဲလို့သုံးဖြတ်တယ်လို့ပဲလည်းထဲကအရေးလေးသုံးခုမြင်တာနဲ့မွေပဲသုံးဖြတ်တယ်လို့ပဲဒီအိစ္ဆဒုက္ခအနတ္တလက္ခဏာလေးသုံးခုကိုမြင်တာနဲ့သေချာသိပါတဲ့အခါမှာအိစ္ဆလေးလားဒုက္ခလေးလားအနတ္တလေးလားဟုတ်လေသလားမဟုတ်လေသလားလို့သုံးသဆင်ခြင်နေတဲ့စဉ်းစားနေကြမလို့တော့ဘူးတဲ့သိုံလေးပြီးပြီးလိုက်သွားတယ်တဲ့အဲဒီသိုံလေးလိုက်သွားတာဟာဝိပဿနာပိဋကခေါ်တယ်တဲ့ဘယ်မှာဖြစ်တော့ဆိုဥရိယဗျာညာမှာဖြစ်တယ်ဒီဥစ္စာဒီယောဂီပုဂ္ဂိုလ်တွေဒီလိုပဲဖြစ်တာပရမအဲဒီသမထနာညာသုံးသတဲ့အပိုင်းရောက်ရင်သုံးသတဲ့ဆင်ခြင်နေသူကဆင်ခြင်လို့ကကောင်းပါပြီနဲ့ဘုသူရရှိတဲ့ပုဂ္ဂိုလ်တွေသိဆင်ခြင်တာတွေမှာဆင်ခြင်နေရင်တိုးကုန်မတိုးဘူးဒီနာမတက်ဘူးမသုံးသမဆင်ခြင်မဲ့တဲ့အဲဒီရှုတာအားရလို့သုံးသဆင်လို့အားရပြီးတော့ရှုုံလေးရှုပြီးတော့သွားတော့မှလည်းရှေ့တိုးတက်သွားတယ်ဥရိယဗျာညာရောက်သွားတယ်မှာအဲဒီမှာဖြစ်တဲ့ဝိပဿနာပိဋကဝိပဿနာပိဋကပြီးတော့သင်္ခါရုပိဋကဆိုတာကတော့သင်္ခါရတွေလေးလေးရှုတာတဲ့ဒါကတော့ခုနကသာလင်ဥပိ္ပခါတဲ့နဲ့ပဲပါဝင်ပြီးတော့သွားပါတယ်သာလင်ဥပိ္ပခါကတော့တတ္တမစ္ဆတတာအရာကောက်ထားတယ်အဲဒီတတ္တမစ္ဆတနဲ့ရှင်ပြီးတော့သင်္ခါရုပိ္ပခါကပြည့်နေတာအတူတူပဲသူကရှင်သင်္ခါရအာယုန်တွေကိုဝမ်းမြောက်စီရာနေတဲ့စီရာလို့လည်းမအောင်မေဘူးသိကျစီရာနှလုံးမသားစီရာလို့လည်းမအောင်မေဘူးသိုံလေးပဲသိပြီးလေးလေးရှုပြီးတော့လိုက်နေတယ်ဒီအာယုန်တွေကောင်းလို့လည်းသူဆွဲပြီးတော့မထားဘူးအာယုန်တွေမကောင်းလို့လည်းသိတယ်ဆွဲပြီးတော့ကြားမနေဘူးသိုံလေးပဲသိပြီးတော့လိုက်နေအဲ့ဒါသင်္ခါရုပ္ပကခေါ်တယ်အဲ့ဒီသင်္ခါရုပ္ပကအမှန်ကောင်းပါတယ်သင်္ခါရုပ္ပကရောက်တော့ကျူမစရာအာယုန်တွေကြောင်းညာဆိုင်ပြီးတော့ကြားဖွင့်မနေရဘူးသူ့ဟာသူပေါ်တယ်သူဓမ္မပြီးရင်ဓမ္မကသူ့ဟာသူပေါ်လာတယ်မှတ်စရာအာယုန်တွေသူ့ဟာသူပေါ်လာတဲ့အာယုန်လေးတွေမှပြီးပြီးသားဖြစ်နေသူကြောင့်ညမစရာဘူးသူကမှပြီးသွားသူ့ဟာသူပြီးသွားတယ်ယောဂီပုဂ္ဂိုလ်ကထိုင်နေရတယ်လို့ပဲသူကသူပြီးတော့သွားတာ9မိနစ်10မိနစ်15မိနစ်မိနစ်20နာရီဝက်တစ်နာရီ2နာရီစသည်ဖြင့်ဒီခါလေတစ်ချိန်တည်းကိုသွားမှာတန်းသွားတယ်လို့အနံကောင်းတယ်အဲ့ဒါသင်္ခါရုပ္ပကခေါ်တယ်ဝိပဿင်္ခါအဲ့ဒါကတော့ဉာဏ်ကြီးတဲ့ပဲတဲ့ဒါကတော့ဝိပဿင်္ခါဝိဝေဒနာတော့ဝိရိယဥပ္ပခါဝိရိယဥပ္ပခါကတော့မယုံမလွန်ညီမျှနေတဲ့ဥပ္ပခါဝိရိယဥပ္ပခါလို့ခေါ်တယ်သူကတော့မယုံမလွန်ညီမျှပြီးတော့တခါဝိရိယဆိုတာသိတွန်းတဲ့ကကြီးတယ်ပြင်သောနာမထေတို့ဉာဏနာတို့တရားထုတ်ရလုံးနေတယ်လို့ခေါ်တယ်ဝိရိယတွေသိတွန်းတဲ့ကကြီးတယ်အခုတရားထုတ်တဲ့ယောဂီတွေလည်းတခါလုံးနေပါတယ်သိတွန်းနေတယ်နည်းနည်းလျှော့ပြီးခင်ရတယ်လုံးနေရင်လည်းတရားမတည့်ဘူးတခါတရားကျဝိရိယကယော့တယ်များသောအားဖြင့်တရားထုတ်တဲ့ပုဂ္ဂိုလ်တွေကယော့နေတတ်တယ်ယော့နေတော့နေ့စဉ်ပဲပြောတဲ့ပုဂ္ဂိုလ်တွေကိုကမ္မထာဆရာတွေကတရားမတည့်ပြီဆိုရင်တိုးပြီးတော့မှလို့ပြောရတာပေါ့တရားထုတ်တဲ့ပုဂ္ဂိုလ်ကတော့သူတို့လည်းသွမ်းကုန်အားထုတ်နေတာကိုသွမ်းကုန်အားထုတ်နေတယ်ဆိုတော့ကမ္မထာဆရာလည်းအားများလို့တိုးမအောင်ခိုင်းတော့တခါကမ္မထာဆရာတော့တည်ပြီးတော့မကျင်းတော့အားထုတ်တဲ့ပုဂ္ဂိုလ်ကငါတော့အားထုတ်နေသုသာပဲတိုးအောင်မလားတိုးကြကုန်းနေပါလွတ်တော့အောင်ဟုတ်တယ်လေဟုတ်တာပဲသူအင်ဟာနဲ့တော့ခက်ကုန်ကုန်လို့ဖြစ်တယ်ဆိုတော့လေလိုးနေလို့ကတိုးမအောင်ခင်ရတာအဲ့ဒါဝိရိယညော့နေတယ်အဲ့တော့ဝိရိယမယုံမလွန်လည်းမလွန်ဘူးရော်လည်းမရောက်ဘူးညီညနေတဲ့အခါမှာလို့ဝိပဿနာတွေကကောင်းလာတာခုနကနာမယုပရိစ္ဆေဉာဏ်လည်းညီညတဲ့အခါဖြစ်တာပဲအထူးအားဖြင့်တော့ဒီဝိရိယဉာဏ်မှာညီညနေတဲ့အခါဖြစ်အဲဒီကစားပြီးတော့ဝိရိယမလွန်မယုံညီညနေတဲ့အခါမှာတိုးတက်ပြီးတော့သွားတယ်အဲဒီဝိရိယမလွန်ညီညနေတဲ့ဥစ္စာကိုဝိရိယဥပ္ပခါလို့ခေါ်တယ်ဒီမှာဝီလို့တစ်လုံးနဲ့စီတာတယ်ဒီမှာတော့သူများအပြာမထားနိုင်ဘူးဒီမှာဝိပဿင်္ခာဝီရဲ့ဝိရိယဝေရဏုပ္ပခါတဲ့ဝေဒနာဥပ္ပခါကတော့ယသမိန်သမီးကာမဝဇ္ဇံကုသလစိတ်တံဥပ္ပန္နဟောတိသောမနတာသာရတံဥပ္ပခါသာရတံလို့ပြောပါပါတယ်ဥပ္ပခါသာရတံဆို
ဥပေက္ခာကိုဥပေက္ခာနဲ့ရှင်ပြီးတော့ဝေဒနာဥပေက္ခာနဲ့ရှင်ပြီးတော့သိဖြစ်တယ်အာယုံကောင်းရင်ကောင်းတဲ့အာယုံအကြောင်းပြုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့အာယုံပြုပြီးစိတ်ကဖြစ်အာယုံမကောင်းလို့ရှိရင်မကောင်းတဲ့အာယုံအကြောင်းပြုပြီးတော့စိတ်နှလုံးမသားမြမချမ်းသာတဲ့သဘောလေးနဲ့စိတ်ကလေးဖြစ်ဝမ်းမြောက်ဝမ်းသာနဲ့အာယုံပြုပြီးစိတ်ကဖြစ်အာယုံမကောင်းလို့ရှိရင်မကောင်းတဲ့အာယုံအကြောင်းပြုပြီးတော့စိတ်နှလုံးမသားမြမချမ်းသာတဲ့သဘောလေးနဲ့စိတ်ကလေးဖြစ်အာယုံကအလားစားဖြစ်လို့ရှိရင်တော့ဝမ်းမြောက်တာလည်းမဟုတ်ဘူးစိတ်ပြက်တာလည်းမဟုတ်အလေအလတ်ဥပ္ပခဝေဒနာလေးခေါ်တယ်အဲ့ဒါလေးနဲ့တွဲပြီးတော့အဲ့ဒီဟာကဝေဒနာဥပ္ပခခေါ်တယ်အခုအများသိနေတာဒါပါပဲဒီဥပ္ပခကတော့အများသိကြပါတယ်အကျမ်းမြင့်သိတာပေါ့လေသိတယ်ဆိုမှလည်းသူကလည်းအသိတော်ခဲ့သားပဲပေါ့အကျမ်းမြင့်တော့သိနေကြတယ်ကိုယ်ရဲ့စိတ်ထဲမှာကောင်းနေတာချမ်းသာနေတာကသောမနတာဒုက္ခကိုချမ်းသာလို့ကိုယ်ရဲ့စိတ်ထဲမှာမကောင်းနေတာဆင်းရဲနေတာကဒေါမနတာဒုက္ခကိုသာပြီးဒုက္ခနဲ့ဒုက္ခကသင်ကြားတယ်ဥပေက္ခကတော့ဘိန်းတော့ဘိန်းမွေ့နေကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်ဘူးနေတာထိုင်တာရုံရှိနေတာတွေကဥပေက္ခတွေပဲသူကတော့သိမတင်ကြဘူးသူကဘိန်းမွေ့တယ်ဘာနဲ့တူနေတော့ဆိုတော့သူကအမှောင်ထဲမှာရှိတဲ့အရာဝတ္ထုများနဲ့တူတယ်အလင်းနဲ့နေတဲ့ဥစ္စာဆိုတော့မြင်ရတာပါအမှောင်နဲ့နေတဲ့ဥစ္စာမမြင်ရဘူးဆိုတော့သူမြင်လို့ရှိရင်မီးနဲ့ပါလေထုံးပြီးတော့ကြည့်ရတယ်ဓမ္မမြင်ရအဲ့ဒါလည်းပဲသူမြင်လို့ရှိရင်တော့ဒုက္ခနဲ့ဒုက္ခနဲ့ထောက်ပြီးတော့ကြည့်ရတယ်ချမ်းသာနဲ့ဆင်းရဲနဲ့ထောက်ပြီးချမ်းသာဆင်းရဲမဟုတ်ဘဲနဲ့ရေလာဖြစ်နေတာဟာဥပ္ပခါပဲလို့ယူရတာကိုအဲ့ဒါပြောလိုက်တဲ့မုတ်ဆိုးများသမင်းချီယာခန္ဓာနဲ့သမင်းချီယာခန္ဓာဥပမာများနဲ့လည်းပဲသိနိုင်ပါတယ်တဲ့ပြောလိုက်တဲ့မုတ်ဆိုးကသမင်းချီယာတွေတွေ့လို့ရှိရင်ကြောက်ပြီးတော့သမင်းချီယာခံလိုက်သွားသမင်းချီယာကမြေပြောတဲ့နေရာမှာရှင်းပါဘူးမြေမပြောတဲ့နေရာကြောက်ဖြာဝဲကြတော့မရှင်းဘူးမထင်တော့ကြောက်ဖြာဝဲတက်သွားတဲ့နေရာကြောက်ဖြာအစကတော့ချီယာရှိတာပေါ့လေကြောက်ဖြာဝဲကြတော့ချီယာမရှင်းဘူးဟိုဘက်ကျတော့တခါကြောက်ဖြာဟိုဘက်လွန်သွားတဲ့ခါကျတော့ဆင်းသွားတဲ့ချီယာသူကရှင်းပါဘူးအဲ့တော့ဒီကတက်ကြောက်ဖြာစီကိုလာတဲ့ချီယာတွေ့မယ်ဟိုဆင်းသွားတဲ့ချီယာတွေ့မယ်ဒီအတက်အဆင်းချီယာနှစ်ခုတွေ့ရင်အလဲကောင်တက်တဲ့ကချီယာတော့မရှိဘူးပေါ့ကြောက်ဖြာပေါ်မှာမရှိပေမဲ့လို့မုတ်ဆိုးကသိတယ်တဲ့ဒီကပဲဆက်သွားတာပဲဆိုသိရတယ်ဒါကတော့တော်ထဲမှာမုတ်ဆိုးကျက်စားလို့မုတ်ဆိုးပြောရတာပေါ့လေဒီကျပုဂ္ဂိုလ်တွေလည်းသိပါတယ်ဒါကတော့တော့ရင်းနှီးပါတယ်အဲ့ဒါလိုပဲဒုက္ခနဲ့ဒုက္ခကြားထဲမှာဆင်းရဲလည်းမဟုတ်ချမ်းသာလည်းမဟုတ်အလေအလတ်ဖြစ်နေတာလေးတွေရှိပါတယ်အဲ့ဒါတွေကဥပ္ပခါပဲအခုလူတွေမှာအများကြီးဥပ္ပခဝေဒနာတွေရှင်းတာများရပါတယ်သူကကိုယ်ရဲ့စိတ်ထဲမှာနေတာထိုင်တာပြီးတော့ကောင်းပြီးတော့နေတဲ့ခါရှိတယ်သူကောင်းနေတဲ့ခါအဲ့ဒါဒုက္ခတွေချမ်းသာတွေဖြစ်နေကိုယ်ရဲ့စိတ်ထဲမှာမနေတာဖြစ်ပြီးတော့ဆင်းရဲတွေဖြစ်နေတာရှိတယ်ဒုက္ခတွေကောင်းတယ်လည်းမကောင်းတယ်လည်းမဟုတ်ဘူးဆိုတော့လည်းနေတော့နေတာလည်းမဆိုးဘူးအဲ့ဒီဥစ္စာဥပ္ပခါတွေကိုသူကအဲ့ဒီဥပ္ပခါတွေယောဂီပုဂ္ဂိုလ်မှာတော့ဒါလေးတွေစိတ်တိုင်းစိတ်တိုင်းလိုက်ပြီးတော့မှတယ်သူကသင်ကြားတယ်ဟောတစ်ခါကိုဒုက္ခတွေဖြစ်လာတယ်ဒုက္ခတွေဖြစ်လို့တည်းကိုယ်ထဲမှာညောင်းတာပူတာညင်ခဲတာသိမချမ်းမသာတာတွေဒီတဲကအဲ့ဒါတွေကိုရှိရမှန်းဒါတွေရှိရင်ရှိရင်တော့ကြာတော့သူကပျောက်သွားတယ်ကြာတော့ဒီတော့ကြာတော့ကိုချမ်းသာတယ်ဒီထဲမှာဝမ်းမြောက်ဝမ်းသာဖြစ်ပေါ်လာကိုယ်ရဲ့နေတာထင်တာရောက်လာတယ်အဲ့ဒါလည်းပဲကောင်းကိုယ်ရဲ့နေတာထင်တာဖြစ်လာတော့လည်းနေတာထင်တာကမှားတယ်ချမ်းသာရင်ချမ်းသာတာမှားတယ်ဝမ်းမြောက်ဝမ်းသာတာမှားတယ်အဲ့ဒီရှင်းကဆင်းရဲချမ်းသာနဲ့နောက်ကဆင်းရဲချမ်းသာနဲ့ကြားထဲမှာမဆင်းရဲမချမ်းသာလေကကြားလေးရှိတယ်ကောင်းတယ်လည်းမဆိုနိုင်ဘူးမကောင်းတယ်လည်းမဆိုနိုင်အလားစားရှိတယ်မှာအကူလေးကဟုတ်တယ်အပူနဲ့အေးကြားတဲ့ကမပူလည်းမအေးလည်းမအေးအဲ့ဒါလေးလိုပဲလက်စက်ကလေးလိုသူကဥပ္ပခါလေးရှိတယ်အဲ့ဒါလေးကိုယောဂီပုဂ္ဂိုလ်ကအမှတ်ကောင်းတဲ့ပုဂ္ဂိုလ်ကသိတယ်ဒါလေးတွေ့တယ်မှာစိတ်ကလေးပြောင်းသွားတော့ချမ်းသာလည်းမဟုတ်ဆင်းရဲလည်းမဟုတ်အလယ်လသဘောလေးအဲ့ဒါတွေ့ရတယ်အဲ့ဒါဝေဒနာဥပ္ပခါပဲတဲ့ဒီဥစ္စာအဲ့ဒါဥပ္ပခါဘောဘယ်လောက်ရှိသွားတော့10ခုရှိတယ်ဥပ္ပခါ10မျိုးသည်ဒါမှမဟုတ်တော့ဝိပဿင်္ခာဝိဝေဒနာဥပ္ပခါ10မျိုးသည်ဟုတ်လားဥပ္ပခါ10မျိုးပေါ်တယ်ဒါမှတ်ပေါ်တာမှတ်ရခဲ့တဲ့ဥပ္ပခါ10မျိုးဒါဥပ္ပခါ10မျိုးဆိုတာလည်းကဲပြန်ပြီးတော့အရင်ကစပြီးတော့ဆိုရအောင်လေသလင်ပြမဘုဇင်္ဂတတရဇံပါရီသလင်ပြမဘုဇင်္ဂတတရဇံပါရီသို့
ဝိပသင်္ခာဝိဝေဒနာဝိပသင်္ခာဝိဝေဒနာဥပေက္ခာ10မျိုးသည်ဝိပသင်္ခာဝိဝေဒနာဥပေက္ခာ10မျိုးသည်ဝိပသင်္ခာဝိဝေဒနာဥပေက္ခာ10မျိုးသည်သို့သလင်ကဥပိ္ပခာဟုတ်လားဒါတွေနာမည်လေးတွေခေါ်ရအောင်သလင်ဥပိ္ပခာခဏအကျယ်ပြောသွားတယ်ခုနသင်ညာရှုမှကအဲ့ဒါသလင်ဥပိ္ပခာအကျယ်ပဲလို့ကတော့ဇမဥရဥပိ္ပခာသာပိတ္တကာမတကနှလုံးသွင်းတာသလင်ဇမဘုဇင်ကဘုဇင်ကိုအခုဟောနေတဲ့ဘုဇင်နဲ့လားတော့တတ္တရမေဇရတာတဲ့ဒါစေတသိက်နာမည်ပဲဇာနာရဇာနဲ့မှာပါတယ်ပါဠိတော်ကြီးရဲ့သရုပ်ကမှာပါတယ်ဥပ္ပခါအဲဒီက6ခုဝိပကဝိပဒနာဥပ္ပခါဝိပဒနာဥပ္ပခါဝိပဒနာဥပ္ပခါဥရိယပြညာမှာနေသရူပနာရတွေမစင်ញင်မဲနဲ့ပြီးုံလေးတွားတယ်နေသရူပနာရသူကသဘောကျပြီဖြစ်ပြနေတဲ့တရားမမြဲတဲ့တရားပဲဆင်းရဲပဲအနတ္တပဲဆိုတာပိုင်မနေသဘောကျတဲ့အခါမစင်စားတော့ဘူးရှုုံလေးရှုသွားတယ်ပြီးုံလေးပြီးသွားတာဝိပဿနာပိဋကခေါ်တယ်။နောက်သင်္ခါရုပ္ပခါတဲ့သင်္ခါရတွေကိုလိလိရှုတယ်။ဒါလည်းဥပမာပေးတာလေ။ခုနမွေနဲ့လည်းသူကဥပမာပေးမွေကဒီနေ့ကမွေဖမ်းပြီးတကလားပြစ်ဖို့ရကြံရတာပဲ။နောက်တော့ဖမ်းပြီးတော့ပြစ်ဖို့ရကြံတဲ့ပုဂ္ဂိုလ်ဖမ်းပြီးတော့ပြစ်တဲ့အခါမှာဒီမွေကိုသိမ့်ပိတ်လို့လည်းသိမ့်ကြည့်ဘူးတဲ့လို့မူရမလွဲတာလို့တော့ယူသွားတာပဲသူကသိမ့်ပိတ်လို့လည်းသိမ့်ကြည့်ဒါလိုပဲသင်္ခါရတွေရှုတော့ရှုနေတယ်သင်္ခါရတွေပေါ်မှာတွေ့တာမှုတော့မရှိဘူးသိတော့သိနေတာပဲသိတယ်လည်းအဲ့ဒီသိတဲ့အာယုံတွေကိုတွေ့တာပါရပြီးတော့နေတာစိတ်ထဲမှာသိုးနေတာတော့မရှိဘူးသတိပုဂ္ဂိုလ်တွေတော့ညာကြရတာနေပြီးတွေ့တာတယ်ပြန်ပြန်စဉ်းစားတယ်ဒါလေးသမြုပ်ခတ်တယ်လို့ပြန်ပြန်ပြီးစဉ်းစားတော့လောဘဖြစ်ခြင်းနဲ့ဖြစ်တယ်ဒေါသဖြစ်ခြင်းနဲ့ပြန်ပြီးဖြစ်နေတာပဲလေသူဥကြုံမှုတဲ့အောင်တွေကိုပြန်ပြန်စဉ်းစားတယ်အဲဒီလိုစဉ်းစားပြီးကိလေသာတွေရှင်းကြတာအခုသင်္ခါရုပ္ပခါကြတော့ဒီသင်္ခါရအာယုန်တွေတော့ရှုရတာပဲမြင်ရင်လည်းမြင်တာရှုရတာကြားရင်လည်းကြားတာရှုရတာပဲဒါပေမဲ့လည်းအဲ့ဒီမြင်တာကြားတာတွေကိုသူကဆွဲပြီးတော့ကိုကြားမနေဘူးသူကသိမ့်တိုက်ပြီးတော့မထားဘူးခုနမွေကိုမှသွားလွတ်တော့သို့ဖို့ရတဲ့သူအလိုရှိနေတယ်ဝိရိယဥပ္ပခါကိုဝိရိယမယုံမလုံးဖြစ်နေတဲ့ဝိရိယဒါကတော့အမှတ်ကောင်းတဲ့အဲ့ဒီဥစ္စာဝိရိယမယုံမလုံးဖြစ်နေတာပဲဒါနာမယုပ္ပစ္စညာအတဏှာရဲ့ရှိတယ်သူကတော့အမှတ်ကောင်းတဲ့ဝိရိယညညနေတဲ့ခါမှာမကောင်းကျူမှသိတယ်ကောင်းနေတာနောက်ဝေဒနာဥပ္ပခါကတော့ဒါကတော့တရားထုတ်ရတယ်မဟုတ်ပါဘူးတရားလည်းနဲ့ပါတယ်တရားမဟုတ်တာလည်းနဲ့ပါတယ်သူကတော့လောဘဖြစ်တဲ့ခါနဲ့ပဲဝမ်းမြောက်ဝမ်းသာနဲ့လောဘဖြစ်တာရှိတယ်ဝမ်းမြောက်ခွင့်နဲ့လောဘဖြစ်တာရှိတယ်ဝမ်းမြောက်ဝမ်းသာနဲ့လောဘဖြစ်နေတဲ့ခါတော့သောမနတဝေဒနာခေါ်တယ်ဝမ်းမြောက်ခွင့်နဲ့လောဘတာနေတဲ့မှုတွေဖြစ်နေတဲ့ခါရှိတယ်ဒါကတော့ဥပ္ပခါဝေဒနာခေါ်တယ်အဲဒါသူကတော့ကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်သူကစုံလို့ပါပဲသူကတော့ကုသိုလ်တရားကြီးတယ်မဟုတ်ဘူးခုနဝိပဿနာတို့သင်္ခါရုပ္ပခါတို့ဒါတွေကတော့ဝိပဿနာနဲ့ဆင်ရတယ်ကုသိုလ်တရားအကောင်းတယ်ခုနကအစလင်ပြမကိုယ်စင်ကတတ္တရဇံပါဠိဆိုတာတွေဒါလည်းတတ္တရမစ္ဆရတာဒါအကောင်းတရားတွေကြီးတယ်ညံ့ပြင်းမပါဘူးဒီမှာအကောင်းကြီးတယ်သူကတော့အဲ့ဒါဥပ္ပခါ10မျိုးတဲ့အဲ့ဒီဥပ္ပခါ10မျိုးတွေကဥပ္ပခါတန်ဖို့စဉ်ဆိုတာကဘုဇင်ကဥပ္ပခါပေါ့အဲ့ဒီဘုဇင်ကဥပ္ပခါလက္ခဏာအားဖြင့်ဥပ္ပခါကညီမျှစေသည်ဟုတ်လားလက္ခဏာသာသာအားဖြင့်တစ်ဖက်လိုက်ချင်းပဲခွင်းတတ်သည်ပိစုပဒံအားဖြင့်လေဘဟိုမျှချင်းကြနေသည်ဥပမာအားဖြင့်ဆိုရင်နွားစုံကောင်းနှင်မောင်းတူပေသည်နွားစုံကောင်းကိုစုံကောင်းတဲ့နွားတွေသူ့အတူသွားနေတာကိုမှီးပြီးတော့လိုက်နေရတဲ့လေမောင်းသမားလိုပဲတဲ့ဒီဥပိ္ပခာတံမိုးစဉ်ကတော့
Bam you dear and Nina, the Ubana, you might be a blind. Tanya Masaya, 2 things that Nina with a light one. Era Ubana was in there. Era the Atoguma, Shadow was a little Umadi. Sana being at a horn Jara, Busin Suda, Jan Yara, Busin Suda Jama, you see that we are a Tinzon, Pejida, Busin or Jana, but you did there. You give them a Busin on the Vaja, you got a little Jana. Harry Busin a Jan, every mellow. Kobana Masifu and the Ali, and you have seen only a Divo to a pet. Sana being the Jangan Tarabiga in it. Pocha, ye that you and the Kobana Masifu and the Ali people said, those Alia. So I will in a center. I knew the other Nina, the voice and Nina, the line at the Atolo, every. To other Satila, the Sutagara, Tamayo, the Satila, the Taramizadra. Kauna. Kuria and Yama Budo Kauna, Nina, with a plan. Eh, Purinja and Naluka and Kaunum boy, John Masaya, and Edward to one, Nina with a line, Nango Kaunum. Eralia, Ubeka Namusim, Ubama, Asian, Wazon Kaunum, Mount Baby, Noanago, Nina Bani, John Masaya, and a line here, and Ramon Malu, Nina Sipi the line there. Eri Bozina. The Joundia, Jism Joundia, the Siba did, the Tasa, and John Le, Ubeka Damosen, Nina, Ubeka Damosen. Lobana, Ubeka Damosen, Nina, Ubeka Damosen, Ubara Tibola, what did he inside of Jamuni Bazana? But he did Ubeka Damosen, Tibola, Bayam Pide, so a Jamuni Ella, the Jogi Diame. Era Bayam Pide, just as Yoning the Vicarava. You better have a few on the 2 months alone when you look at the Adam and well boy. You got to on Nina, on Macon, Tanya Dai, the Tia Mala, the Alia Kona. Eh, Sumada, Chumajala, and Alia Macon. The Guardian Jari, is in a government of Kong to be a maybe Adolema, Nimati, on Macon, and it's in like you there. To you book at the Kara Kona. The Kara Madigam, Nina, the 2 Kona, another Kaleva, the Lukama, so we are. Calling I in the car. Tanya said, you are a dental mother. Ella, jumping you, Macam, Guria, don't know Macam. Mamma, to the other word, and what the Tima, so with a cold of Lego, Mamma, Sunima. What they call you, say Adolu to Pizimazilla. A short, I know that I'm a short table. Mamma, is soon in the other car, and I, the Sugama. Two change Arabodon. Tanya say, Avene. Mayuman on Nina Ubicari to Jela. Era Johnny Dom and Vigara, Pin and alone with Chumamu Chidava, and that's why Johnny Dom Vigara, little Yogi Bugadi, and Abelo on the Longueno, Talif Macona, Sierra, Tina, Belon Longuenado, Belo Malado, and the Locani Chila, Rapida. The Dilodia now will ever come in the thing is Italian at Tabida Mar. Dali the Mata. Oh, there are Mensada Mas. Ubeka Damusing others. Ubeka Damusing other Ubara than Wadandi. Mala the Yari, Ubeka Damusing Tibuya, Ubeka Damusing Sisera the Young Avaki, Valley don't so him. Fada Mizada, the Ravado, Nai, Nia. And ye and ya, the voice is the Ravarigo. The Ravarina saw the lily soon in the Vosia man. Then Haram is that then Haran and Lily should be a then Hara Diari, my Lily soon man. Tara then Hara, Telayana Pogala, 3 with another, the Ravin Hara and I, you, ya, Lena, you, the Bogo, Jinshamia man, Ella, let down to bed. Nada Venkaras. Nada Venkaras. Dilayana Bogala, 3 with another, Agilayana Boganas. And Bada Venkara, Mizada Bogola, Bewanada, Brava Venkara night. You are Yamia no Yamasi, Lily Sizapo, who were a man, Ella down to Radimu Dadato, who was a Ramozin Chizia,
မြို့ကိုင်းဆိုင်တော့စိတ်နှလုံးရှိပြီးအစ်စ်ကလည်းပဲအကြောင်းတစ်ပါးပဲအဲ့ဒီခုနပါ၅ပါးရှိတယ်အဲ့ဒီ၅ပါးကတော့ဒီမှာဆောင်းဖို့ပေးထားတယ်ပုဂ္ဂိုလ်ဝတ္ထုလစ်လျူရှုညွတ်မှုထိုတွင်သာပုဂ္ဂိုလ်ကိုလစ်လျူရှုရမယ်ဝတ္ထုကိုလစ်လျူရှုရမယ်နှစ်ခုပေါ့တရားဒီမௌဒ္ဒတာထိုတွင်ညွတ်ရမယ်ဒါကတခု၃ခုနော်ဒါလေးကဲဒါလေးသိဥသောဆိုကြအောင်ဒီမှာလေးပဲပြောမယ်ပုဂ္ဂိုလ်ဝတ္ထုလစ်လျူရှုညွတ်မှုထိုတွင်သာပုဂ္ဂိုလ်ဝတ္ထုလစ်လျူရှုညွတ်မှုထိုတွင်သာပုဂ္ဂိုလ်ဝတ္ထုလစ်လျူရှုညွတ်မှုထိုတွင်သာသို့လစ်လျူရှုတဲ့ပုဂ္ဂိုလ်ကိုလည်းလစ်လျူရှုနိုင်ရမယ်ဝတ္ထုကိုလည်းလစ်လျူရှုတဲ့ပုဂ္ဂိုလ်ဆိုတော့အသက်ရှိပုဂ္ဂိုလ်တွေပေါ့လေလက်ရှိပုဂ္ဂိုလ်တွေကိုယ်နဲ့နိစ္စတဲ့ပုဂ္ဂိုလ်တွေကိုယ်နဲ့နိစ္စတဲ့ပုဂ္ဂိုလ်တွေအပေါ်မှာလစ်လျူရှုနိုင်ရမယ်ဘယ်လိုရှုရမလဲဆိုရင်ကာမတက္ကတာသစ္စာဝိသေနကံကံရဲ့အကျိုးကိုကံနဲ့ကံရဲ့အကျိုးသာလဲကိုယ်ပိုင်ဥစ္စာရှိတယ်ဆိုတာနှလုံးသွင်းသွားရင်ခொနကကိုဗြဟ္မဝိဟာရဥပ္ပခါတွေကဥပ္ပခါတွေနဲ့နှလုံးသွင်းရမယ်သာဝိတ္တကာမတက္ကပေါ့အဲ့ဒါလေဥပ္ပခါနာမသိချင်းကြောင်းမယ်တဲ့ဒါမှမဟုတ်ဘဲနဲ့ကိုယ်နဲ့စတဲ့ပုဂ္ဂိုလ်တွေအတွက်ကြောင့်ကြဆိုင်လုံးအားကြီးနေလို့ရှိရင်ကိုယ်ကကောင်းစုကျင်တာကိုချမ်းသာကျင်ကြီးပွားကျင်တာကိုလိုတဲ့အတိုင်းကမဖြစ်ဘူးဆိုရင်စိတ်မချမ်းသာဘူးအများကြီးဖြစ်တတ်တယ်သူကဥပ္ပခါလေးလူမရှိနိုင်ဘူးအဲ့ဒါမဖြစ်လာတဲ့ဥစ္စာတွေကြတော့ခုနကအတိုင်းကာမတက္ကထားလိုက်မှသူကဒုက္ခနဲ့သူပဲလို့လုံးမလိုက်တော့သူလည်းဒုက္ခနဲ့သူပဲငါလည်းငါကနဲ့ငါပဲဟုတ်လားပုဂ္ဂိုလ်အတွက်စဉ်းစားရင်လည်းပဲကိုယ်ရှိကကားလျော်စွာကြိုးပေးနေတာပဲသူများတွေအတွက်လည်းပဲဒုက္ခနဲ့သူပဲကိုယ်နဲ့စတဲ့ပုဂ္ဂိုလ်တွေဒုက္ခနဲ့သူပဲကိုယ်နဲ့မုန်းတဲ့ပုဂ္ဂိုလ်တွေရှိတဲ့ဒုက္ခနဲ့သူပဲအကုန်လုံးပေါ်နေတကားလဲအဲဒါကားလျော်စွာသူကြိုးပေးနေတာပဲတဲ့လုံးသွင်းလိုက်လို့ရှိရင်လားအဲဒီလုံးသွင်းတဲ့ကဗြဟ္မဝိဟာရဥပ္ပခါဖြစ်တယ်ဗြဟ္မဝိဟာရဥပ္ပခါမှီပြီးတော့တရားထုတ်တဲ့ခါမှာဒီဘယ်ဘုဇင်ဥပ္ပခါတွေဆက်ပြီးဒီကလာပြစ်လွယ်တာပေါ့လေသူကနီးစပ်လို့သူကဆိုတော့အဲဒီလိုဆိုရုံနဲ့အာလုတ္တရာတွေဟာဒုက္ခနဲ့သူပဲလို့လုံးသွင်းရုံမြနဲ့ဘုဇင်ဖြစ်လိမ့်မယ်လို့သူတော့မဟုတ်ဘူးသူကနီးစပ်လို့သူကနီးစပ်တဲ့ဥစ္စာကိုဆက်သွယ်ပြီးတော့ပြရအောင်လို့ညွှန်ကြားပြီးတော့ထားတယ်ပုဂ္ဂိုလ်ကိုယ်အတွက်ဖြစ်စေသူများကိုယ်အတွက်ဖြစ်စေကိုယ်အတွက်ကိုယ်लगाတွေမပြည့်စုံဘူးဘုံမို့သူများနောက်ကျပေးလို့ကိုယ်ဖြစ်နေတာတွေမဖြစ်ရဘူးဆိုရင်လည်းသိချမ်းသာတွေဖြစ်တတ်တာကိုကိုယ်နဲ့စားတဲ့ပုဂ္ဂိုလ်အတွက်ကောင်းစားခြင်းနာမကောင်းစားလို့ရှိရင်လည်းသိချမ်းသာတွေဖြစ်တတ်တယ်ကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်တွေကြီးပွားချမ်းသာနေတာအကြောင်းပြုပြီးတော့လည်းပဲအဲ့ဒါတွေလည်းသိချမ်းသာဖြစ်တတ်တယ်အဲ့ဒါတွေနဲ့စပ်ပြီးတော့ကြောင်းကြပြပါမဆိုင်ပဲလိလူစုနေအောင်ကံကံကျိုးနှလုံးသွင်းပါတဲ့ကာမတ္တတာတိသဝတ္တနေနာတဲ့ကံတိုင်းပဲလို့သူတို့သူများတွေလည်းပဲဒုက္ခနဲ့သူဖြစ်နေတာငါလည်းငါကနဲ့ငါပဲလို့နှလုံးသွင်းလိုက်တော့လည်းသက်သာရတော့တာပဲအဲဒီလိုဆိုတော့အဲဒီလိုဥပ္ပခါဓမ္မဝိဟာရဥပ္ပခါနဲ့လိလူစုနေတယ်တဲ့အချိန်မှာဝိပဿနာရှုလိုက်လို့ရှိရင်ဥပ္ပခါသံဃာရှင်ဖြစ်တတ်တယ်ပေါ့လေဒါမှမဟုတ်နိစ္စလည်းသူဟောတာနောက်တစ်ခုကနေတ္တနေဇီဝပုဂ္ဂိုလ်တ attva မရှိဘူးဆိုတော့လည်းနှလုံးသွင်းနိုင်ရမယ်ကိုယ်အတွက်ကောင်းစားချမ်းသာရေးလို့တော့ကအနေနဲ့ဆိုတာပုဂ္ဂိုလ်တ attva အနေရတဲ့ထင်မှဆွဲလာနေလို့ပဲသူများအတွက်ကောင်းစားစေခြင်းနဲ့မကောင်းစားစေခြင်းနဲ့ဆိုတော့ဒီဟာလည်းပဲဒါကလည်းပဲပုဂ္ဂိုလ်တ attva အနေနဲ့ထင်မှဆွဲလာနေလို့ပဲအဲဒါကြောင့်အဲဒီပုဂ္ဂိုလ်တ attva မရှိဘူးဆိုတာကိုလည်းနှလုံးသွင်းနိုင်ရမယ်ယုတ်တရားနာတရားရှိတာကိုယုံနဲ့နာမဲရှိတယ်ဝိပဿနာရှိတဲ့ပုဂ္ဂိုလ်ဆိုတော့သာပြီးတော့သင်ကြားရတာကိုယုံနဲ့နာမဲရှိတယ်ပုဂ္ဂိုလ်တ attva ရဲ့လည်းမရှိဘူးသူသဘောတိုင်းသူဖြစ်ပြပြီးတော့နေယုံနဲ့နာတရားရှိတာပဲဒီလိုနှလုံးသွင်းလိုက်တော့လည်းပဲကိုယ်အတွက်ဒီသူများအတွက်ဒီကြောင်းမြတ်စရာဘာမှမရှိတော့ဘူးကြောင်းမြတ်စရာမရှိတဲ့အခါကာလမှာဝိပဿနာရှိလိုက်လို့ရှိရင်တဲ့ဒီဥပ္ပခါတော်မူစဉ်ကိုရောက်ပြီးတော့သွားတတ်ပါတယ်အဲ့ဒါအရေးကြီးတယ်လားကြားထုတ်တဲ့ပုဂ္ဂိုလ်မှာဘာအရေးကြီးတယ်ဒါကကိုယ်အတွက်ဖြစ်သူများအတွက်ဖြစ်ကြောင်းကြစိတ်ချာလေးတွေကတော့သိနေကြတာပဲ
မကြည့်ပါဘူးလို့လုံးလုံးကင်းနေတဲ့ပုဂ္ဂိုလ်ပဲရှိမလဲတော့ရှိတယ်ကြောင့်ကြပြောပြီးရှိနေတာပဲအဲဒီကြောင့်ကြတွေမပယ်နိုင်လို့ရှိရင်တရားကလည်းလုံးလုံးလို့သိမပြေဘူးတော့ဟောအရွယ်ကြီးတဲ့ပုဂ္ဂိုလ်တွေသွားပြီးတော့ကြောင့်ကြဆိုင်သေးသူကငယ်ငယ်ပုဂ္ဂိုလ်တွေကမှဘာမှစောစောနဲ့သူစမ်းလောက်နိုင်လို့သူကိုသွားဆောင်နေသူကတော်သေးတယ်အရွယ်ကြီးလာပြီသူကလည်းသိနေမသွားတော့ဘူးဒါပေမဲ့သူများလို့သူအားမရဘူးသူများတွေကိုကဆောင်ရွက်ပေးမှဖြစ်မလို့ကိုမရှိရင်မဖြစ်တော့ဘူးလို့ဆိုတယ်သူကသိကြောင့်ကြဆိုင်လားခွာကြီးတွေဖိုးကြီးတွေတဲ့သိကြွယ်ဆိုင်တယ်သူကသိပြီးလူငယ်တွေတော့သိမချဘူးသူကတော့မသူလည်းဘာမှလည်းမလုပ်နိုင်ဘူးဆိုအဲဒီလိုရတယ်ကြီးတယ်အဲဒီပုဂ္ဂိုလ်တွေကတရားအထုတ်ဖို့ပဲသုံးလို့မသွားတော့သူကမထုံနိုင်ဘူးတရားအထုတ်လူကလည်းသူတက်တက်ဆိုင်နေတာနဲ့ခုနပြောလို့ဥပ္ပဒါသာမို့စဉ်မရောက်အဲဒီလိုဒီလိုပုဂ္ဂိုလ်တွေကအရေးကြီးတယ်သားကမယ်တဲ့ကောမောကုသာပဲဆိုနှလုံးသွင်းလိုက်တော့သူကလည်းသူပဲသူကသူကျိုးပြီးပြီဘောပဲတို့မရှိသေးသောတဲ့နောက်လည်းသူကသူကိုယ်လိုဖြစ်နေမှာပဲနှလုံးသွင်းလိုက်တော့ပြီးတော့တာပေါ့ကိုတရားကိုသိလို့ရွာဆုံးနိုင်တယ်ဟုတ်လားဒီတော့ပုဂ္ဂိုလ်တ attva ကိုလူစီတာမမှုပဲဒီတော့နှလုံးသွင်းလိုက်ဥပ္ပဒါသာမှုစဉ်နဲ့ဖြစ်လာတော့ပေါ်တယ်ဒါကျေးဇူးများပါတယ်တော့လူကြီးတဲ့ဥစ္စာအဲကြောင့်ပုဂ္ဂိုလ်ဝတ္ထုကိုပုဂ္ဂိုလ်လေးလေးရှုနိုင်ရမယ်လို့တစ်ချက်တောင်းဖို့ဒီမှာကောင်းပါလေးကိုတော့တယ်ပုဂ္ဂိုလ်လေးလေးရှုတော့လေတပိုက်နော်ဟုတ်လားအဲကြောင့်ခုနမမစီပဲနေလို့ဒီဥစ္စာပုဂ္ဂိုလ်ဝတ္ထုနဲ့နှစ်ခုပေါင်းလိုက်မှတစ်ခုဆိုတဲ့ချင်းရုပ်သွားနေမယ်ဟိုမှာငါးခုမဖြစ်ဘူးလို့၄ခုဖြစ်နေလို့မှာကောင်းပါလေးဆိုတော့ပုဂ္ဂိုလ်လေးလေးရှုဒါလေးတစ်ခုယူရမယ်ဝတ္ထုလေးလေးရှုဝတ္ထုလူလာတော့သောမဲ့ဝတ္ထုပစ္စည်းတွေအဲမဲ့ဝတ္ထုပစ္စည်းတွေသင်္ခေါ်ပါလို့ပါဠိမှာလို့ဘာသာလို့သူကသုံးတယ်မဲ့ဝတ္ထုပစ္စည်းတွေဒါမဲ့ဝတ္ထုပစ္စည်းတွေကလည်းသုံးလို့ရပါတယ်စိုက်ရင်လို့ရှိရင်ဒါကလို့ဥပ္ပခါလေးလူမရှိလေးလူရှိပြီးတော့ဥပ္ပခါတာမွေးနေမဖြစ်ပါဘူးသူကျမ်းကျဆိုင်တော့အကြည့်နေတယ်ဒါလောကမှာဆိုလို့ရှိရင်တော့လောကကြီးတွေကျုပ်လို့ပြည်တယ်အများကြီးရှိတာပေါ့လောကမှာကိုယ်ကိုယ်ဆောင်ပစ္စည်းဥစ္စာတွေနဲ့ဆောက်ပြီးတော့ဒါလေးကငါမကြည့်ဘူးကြည့်ရင်ဒါလေးလုံးမလုံးမျိုးမဟုတ်ဘူးကွာဒီလုတ်ကလေးကပြည့်စုံပြီးတော့ပြည့်နေပေါ်မှာလေးလာပါကိုယ်ဒီစဉ်းစားကြတယ်အများကြီးရှိပါသေးဘူးလောကမှာတော့ရောနေမှလည်းရှိတာပဲရနေပေါ်ပဲကိုယ်ရှိတဲ့ပစ္စည်းလေးတွေနဲ့ကိုယ့်ကိုယ်ပေါ်ရနေသဘောကျနေရခြင်းနေကြောက်မှဆိုရင်လည်းလူရှိနေတာပဲပြီးတော့အဲဒီလိုညတွေများနေလို့ရှိရင်သူဥပ္ပဒေကောမလို့ပြန်မဖြစ်နိုင်ဘူးလေးလူစုပြီးတော့တရားအားမထုတ်နိုင်ဘူးပေါ်ထုတ်နိုင်အောင်လို့ဘယ်နဲ့လုပ်ရမလဲဆိုရင်သူ့လည်းပဲလေးလူစုပါလေးလေးရှိတော့ဘယ်လိုလေးတွေရှိရမလို့တာဝကာလိကိုခိုက်တမယ်ဆိုတာလေးစဉ်းစားလို့ပြောတယ်တော့ဘုရားကခိုက်တမယ်လို့ကိုရခိုက်တမြပဲမြဲတဲ့တရားမဟုတ်ဘူးဥပမာအဝတ်တွေဘောတော့ဟောတယ်ရလာတာသာဆိုလို့ရှိရင်မရဘူးရလင်းရလာတော့ပါရတတ်တယ်ဟာဝိရလေးကိုယ်လည်းလူချင်းနေသည်ဘူးမျိုးကအဲ့ဒါလေးရောဘူးသင်္သာရတယ်ဘောရာကြီးကဒါလေးကျမ်းကျစိုက်ပြီးတော့တရားနှလုံးသွင်းမှုကတော့ဘိုးဖြစ်နိုင်တယ်အဲ့ဒီဝတ္ထုရာတဲ့စဉ်းစားကြည့်ဘောတယ်သူဘယ်တော့ကြာအောင်ခံမလဲအဲ့တော့သူကအောင်းနွမ်းသွားအောင်းနွမ်းသွားပြီးဆူပြီးသွားကြီးတွေညှော်နေနဲ့ကြာတော့တခါတည်းသိပြီးဘုံမှာညစ်ပေပြီးတခါတော့ဘာမှမဟုတ်ဘူးမဖြစ်သေးအောင်လို့ရောက်တော့ဟုတ်ဟိုမှာ10နှစ်15နှစ်နေလို့ဒီဝတ်ထဲလေးကဘာမှသုံးမကြောက်ဘူးဒီတစ်နှစ်လောက်နဲ့မကောင်းတော့ပါဘူးသာပါတော့တစ်နှစ်လောက်တော့ဒီသားလို့ကောင်းတဲ့တောင်နဲ့10နှစ်ဆိုဘူးလောက်ပြန်တွေးကြမှာဒီတွေရအဲ့ကြောင့်ဘာလို့ဘာမှမကောင်းတော့အဲ့ဒီအနောက်ကသူကဖိုက်ဘူးဘောရကြည့်ထားမယ်မိုက်ပုံနဲ့ပြစ်ထားရတယ်ရီဆွေးပြီးတော့မှုမှုဒီပြည့်စည်သွားမယ်နောက်15နှစ်20လောက်ကျတော့ကြားလို့မရဘူးဟာရှိတော့သုံးလုံးရှိတော့အဲ့တော့ခွာရတာများဒီပဲပစ္စည်းလေးဝဲတဲ့ဒါလေးသားရတယ်မြင်မသိဘူးဒီကလည်းလုံးလေးလူစုပြီးတော့တနည်းအားဖြင့်ဆိုရင်ဘုရုပစ္စည်းကလည်းမပြတ်နေဘူးကိုယ်ကပစ္စည်းသာဟုတ်ဟာပစ္စည်းကိုပိုင်းနေတဲ့ပစ္စည်းရဲ့လို့ကိုယ်ပစ္စည်းရတယ်ကိုယ်ကသိမ့်ပိုက်ပြတော့ကိုယ်ကလည်းအများအားမိလာမဟုတ်ဘူး
ဒီကြလို့ရှိရင်ကိုကတော့ဒီကတီးနေတော့လည်းပဲကိုကအပေတိုင်းနေပြီးဒီကရတဲ့ကိုဘာဝရဟိုလာတလို့တည်တာကိုဘာဝရဒီကတော့ဒီတိုင်းနေပြီးဒီကရတဲ့ကိုစစ်90နေတဲ့ခါတော့ဝါသေးသွားမှာကို90 90 90ကိုဘုံပဲကြတော့ဒီပစ္စည်းကတော့ဘုံတော့ဘာလဲကျင်းကိုကတော့ဒီကုန်းဒီတိုင်းဆိုဥပေက္ခပွားကျောင်း၅ပါးညွန်ကြားသရတာဥပေက္ခပွားကျောင်း၅ပါးညွန်ကြားသရတာဥပေက္ခပွားကျောင်း၅ပါးညွန်ကြားသရတာဥပေက္ခသံဃာစဉ်ပွားခြင်းအကြောင်း၅ပါးတဲ့ဒီအကြောင်း၅ပါးထိုက်တဲ့နေရာလို့ဒီအကြောင်း၅ပါးကိုပြည့်စုံအားထုတ်ပြီးတော့ဥပေက္ခသံဃာစဉ်ကိုပြအောင်ပွားများအားထုတ်ရမယ်လို့ဆိုလိုပါတယ်အဲဒီလိုပွားများလို့ရှိရင်ဒီဥပေက္ခသံဃာစဉ်ဟာသူကပြည့်စုံသွားမှာပေါ့ဘယ်ကြမှာပြည့်စုံမလဲဆိုတော့အတ္တမဲ့ကြမှာပြည့်စုံမယ်အဲဒီဒါအစအကျင့်ကြောင်းကြောင့်လေဥပ္ပန္နတာဖြစ်ပေါ်ပြီးတော့ဥပေက္ခသံဃာစဉ်ကတော့ဥပေက္ခသံဃာစဉ်ဤဘာဝနာယပါရိပူရိပွားများမှုပြည့်စုံခြင်းဤဟောတိတိတင်းစာထိုကြောင့်မူလိပဇာနာတိသိဥပေက္ခစဉ်တိုင်းပွားပြီးတော့ဒါဘုဇင်တွေပြည့်စုံတော့အရဟတမေရောက်တော့ပြည့်စုံပွားများကြမလို့တော့ဘူးကတံကရဏီယံဆိုတာပြုဖို့ကိစ္စတွေအကုန်လုံးပြီးပြီလို့ဉာဏ်နာဖြစ်ပြီးတဲ့ကပြန်ဆင်မြင်မိတာကိုငါလမ်းဆုံးသွားပြီတရားအောင်မြင်သွားပြီလို့ပြန်ဆင်မြင်အဲဒါကြောင့်အရဟတမေရောက်တဲ့အခါမှာဒီဘုဇင်ပွားများမှုကပြည့်စုံသွားပါတယ်အဲဒီအရဟတမေကိုလည်းပဲယောဂီပုဂ္ဂိုလ်ကပြီးပါတယ်ဉာဏ်နာဖြစ်တဲ့ကပြီးမှာပေါ့စောစောကတော့မသိနိုင်ဘူးစောစောကတော့ပြီးရင်ဒီလိုစာကြက်ထားမှာကိုယ်တိုင်ပြီးမဖြစ်နိုင်ဘူးဣတိဣဇတံဝါဣတိဣဇတံဝါဓမ္မေသူဓမ္မ ानु ပါတိဝိရတိဗိဓာဝါဓမ္မေသူဓမ္မ ानु ပါတိဝိရတိဣဇတာဗိဓာဝါဓမ္မေသူဓမ္မ ानु ပါတိဝိရတိဣတိသွက်ကြပြီးတော့တရားအချင်းဣဇတံဝါဓမေသူမိမိကိုယ်တွင်သာနာ၌ရှိသောဘုဇင်တရားတော်၌လည်းဓမ္မ ानु ပါတိသဘောတရားများကိုရှိသည်ဖြစ်ဝိရတိနေ၏ဗိဓာဝါဓမေသူဗိဓဘုဇင်တရားတော်၌လည်းဓမ္မ ानु ပါတိသဘောတရားများကိုရှိသည်ဖြစ်ဝိရတိနေဣဇတာဗိဓာဝါဓမေသူကိုယ်တွင်ကိုယ်ပါဘုဇင်တရားတော်၌လည်းဓမ္မ ानु ပါတိသဘောတရားများကိုရှိသည်ဖြစ်ဝိရတိနေ၏အမိမိသာနာမှာဒီနေ့ပြောခဲ့တဲ့တတိတံဘုဇင်အားစဘုဇင်တရားတွေစိတ်တိုင်းစိတ်တိုင်းသူကသိအဲဒီမိမိသာနာဖြစ်ပေါ်လာတဲ့ဘုဇင်တရားတွေလည်းသိတယ်မိမိသာနာဖြစ်ပေါ်လာတဲ့ဘုဇင်တရားတွေတော့သူများသာနာနဲ့သိရပေါ့သူများရှိကဘုရားရဟနာပုဂ္ဂိုလ်တွေမှာဒီလိုတရားမျိုးတွေပဲဒီလိုသိတာပေါ့သူများသာနာတကယ်ဖြစ်နေတာတော့ဘယ်တွေ့မလဲကိုယ်သာနာဖြစ်တဲ့ပါတာရီကိုယ်ကစီရောငြိမ့်အေးနေတာသမာဓိကျွတ်မှတဲ့အာယုံလေးတွေမှာမှတ်တိုင်းမှတ်တိုင်းတကလည်းဖတ်ကနေကတ်သွားတယ်လို့ခက်ကြောက်ပြီးသမာဓိတန်ဖို့တယ်အခုပြောတဲ့ဥပေက္ခတန်ဖို့တယ်မြို့မလုံးကြီးညနေတဲ့ဥပေက္ခတန်ဖို့တယ်အဲဒီဘုဇင်တရားတွေကိုယ်တဏ္ဍာဖြစ်လာတာတွေ့ရတော့သူများတဏ္ဍာလည်းပဲရှိကဘုရားရဟနာပုဂ္ဂိုလ်တွေတဏ္ဍာဘုဇင်တရားတွေဖြစ်တဲ့သတိတရားမျိုးတွေပဲဒီလိုဖြစ်သွားတာဒီလိုတွေ့သွားတာပဲဘုရားရဟနာပုဂ္ဂိုလ်တွေတွေ့ပြီးတော့နေတဲ့တရားမျိုးတွေငါတွေ့နေရတာပဲလို့ဒီလိုလဲနှလုံးသွင်းပြီးတော့ပြီးတော့ပါတယ်အဲ့ဒါကိုပြောတာဗိဓာဝါဓမ္မေတုဗိဓာဝါဒီမေတုဘုဇင်9ပါးဤဟူသောသဘောတရားတော်နဲ့ဓမ္မ ानु ပါတိသဘောတရားများကိုရှုသည်ဖြစ်ဝိရတိနေ၏မိမိသာနာဘုဇင်တရားတွေဖြစ်တော့လဲငါမဟုတ်ဘူးသူတစ်ပါးမဟုတ်ယောက်ျားမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးအမြဲတည်နေတာမဟုတ်ဘူးချမ်းသာနေတယ်ကောင်းစားနေတယ်အကောင်တည်းမဟုတ်ဘူးသူတစ်ပါးသာနာနေမှာဘုဇင်တရားတွေဖြစ်တယ်ဆိုတာလဲဒါမျိုးပဲသဘောတရားတွေပဲပုဂ္ဂိုလ်သတ္တယောက်ျားမိန်းမအကောင်တည်းမဟုတ်ဘူးသဘောတရားတွေမျှပဲအဲဒီလိုယောဂီပုဂ္ဂိုလ်ကသူသဘောကျပြီးပြီးသွားတာပေါ့သမုဒိယဓမ္မ ानु ပါတိဝါဓမ္မေသူဝေရတိဝေယဓမ္မ ानु ပါတိဝါဓမ္မေသူဝေရတိသမုဒိယဝေယဓမ္မ ानु ပါတိဝါဓမ္မေသူဝေရတိဓမ္မေသူဘုဇင်တရားတော်နဲ့သမုဒိယဓမ္မ ानु ပါတိဝါဖြစ်စေသဘောကိုရှုသည်ဖြစ်လေဝေရတိနေ၏
ဝိရဓမ္မနုပါဒချက်ချင်းသဘောကိုရှုသည်ရှိရလဲဝိရတိနေသမှုရောက်ရဓမ္မနုပါတိပါချက်ချင်းသဘောကိုရှုသည်ရှိရလဲဝိရတိနေအဲဒီဘုဇင်တရားတွေဖြစ်တဲ့အခါကာလမှာဘုဇင်တရားတွေကိုလည်းဖြစ်ပြထင်းနေတာပဲအဲရှုတိုင်းဟာဥပမာကောင်းတယ်မှလိုက်တော့ကောင်းတာလေးမှားရတဲ့တတိလေးဖြစ်ကောင်းတာလေးဖြစ်ပြသွားတာကိုသိတယ်မမြဲဘူးဆိုပြီးဒါပဲလားဒါရင်လည်းကောင်းတယ်ကောင်းတယ်လည်းမှတ်သိတာလေးပါကိုသူကဖြစ်ပြသွားတာမမြဲတာသိတာကောင်းတယ်လည်းမှားရတဲ့တတိလေးလည်းဖြစ်ပြီးပြသွားတာပဲကောင်းတယ်လို့သိသွားတဲ့အတိလေးကလည်းဖြစ်ပြီးပြသွားတာပဲကောင်းတယ်လို့အာထုံမှုလေးမှန်နေအောင်အာထုံမှုလေးဝိရိယလေးကလည်းဖြစ်ပြီးပြသွားတာကျောင်းမြတ်ဆိုင်မှုလေးဖြစ်ပြီးပြသွားအဲ့ဒီခိုက်တာမှာပီတိဖြစ်တယ်လို့ရှိရင်အဲ့ဒီပီတိလေးတွေဆင်းကနေဖြစ်ပြီးတော့သူကလည်းဖြစ်ပြီးပြသွားတာပါတာရီငြိမ်းမှုလေးလည်းဖြစ်ပြီးပြသွားတာပဲသမာဓိမှားရတဲ့အာယုံလေးမှာစက်ကနေကပ်သွားတဲ့သမာဓိလေးကလည်းပဲကပ်ပြီးသူကလည်းဖြစ်ပြီးပြသွားတာပဲညီညနေတဲ့သဘောလေးလည်းဖြစ်ပြီးပြသွားတာအဲ့ဒီတော့ဘုဇင်တရားတွေရဲ့ဖြစ်ချင်းသဘောကိုလည်းသူလောကီပုဂ္ဂိုလ်ကရှုပြီးတော့ပြီးပါတယ်ဖြစ်ချင်းသဘောကိုလည်းရှုပြီးတယ်အာယုံနဲ့မဟုတ်ဘူးအာရမိကဖြစ်တဲ့ဘုဇင်တရားတွေပါကိုရှုပြီးတော့ပြီးသွားတာအဲ့ဒီတော့ပြီးသွားအဲ့ဒါကရေးကြည့်တယ်တချို့သမထတရားတွေဝိပဿနာတရားတွေပြကြဟောကြတယ်အာယုန်တွေပြက်ကိုသာရှုဝရတိုက်တွန်းထားလို့အာယုန်တွေပြက်တော့ကိုယ်ခေါ်ပါတယ်သူတို့ညီးတိုင်းသူတို့ထင်းကြတာပေါ့လေသူခေါ်ပါတွေဒီခါတည်းဖြစ်ပြက်နေတာတွေဒီခါတည်းရွာရွာခေါ်ပါတွေဖြစ်ပြက်နေတာတွေသူတို့ပြောကြတယ်ဆိုတော့လည်းရှုတဲ့စိတ်ကလေးပြက်တာကတော့သူတို့မတွေ့ဘူးရှုတဲ့စိတ်လည်းပြက်မှာပဲလို့မှားပြီးတော့သူတို့ကပြောရတယ်ရှုတဲ့စိတ်ကလေးပြက်တာမတွေ့ဘူးအဲ့ဒါဘုညာတော်အမြင်ကတော့ဗျာမပြည့်စုံသေးဘူးလို့ယူဆတယ်ဘာလို့လဲဆိုတော့ရှုတဲ့စိတ်ကလေးမပြည့်ရှုတဲ့စိတ်ကလေးကငါဖြစ်နေမှာပေါ့ငါရှုတာဖြစ်နေငါမြဲနေမှာပေါ့သူကရှုတာကအာယုန်တွေကတော့မမြဲဘူးဆိုတော့လည်းရှုတဲ့စိတ်ကလေးကမြဲနေရှုတာလေးကသိနေတာလေးကငါလေးကမြဲနေငါဖြစ်နေတာပေါ့ငါကြမ်းနေအခုသတိဓာနီရရှုသမှတ်တာကတော့ရှုတိုင်းမှတိုင်းတော့အာယုန်လေးတွေဖြစ်လိုက်ပြောလိုက်ဖြစ်လိုက်ပြောလိုက်ဘယ်ဟာရှုပေါ်လာတဲ့အာယုန်လေးတွေဖြစ်ပြီးကြောက်တော့တာပဲတွေ့တယ်မြဲနေတာဒီနာမရှိဘူးဒါကလားဒါလည်းမဟုတ်ရှုတဲ့စိတ်ကလေးပါကိုအခုဘုဇင်9ပါးတရားဆိုရှုတဲ့စိတ်တွေကြားတယ်မဟုတ်ဘူးအာယုံမဟုတ်ဘူးသူကရှုတဲ့စိတ်ကလေးတွေမှတ်တိုင်းမှလည်းဓမ္မတွင်ပါတဲ့တရားလေးတွေတတိဆိုတာမှားရတဲ့တရားလေးပဲဝိရိယဆိုတာလည်းမှတ်မြောင်အထုတ်မှုလေးပဲသမာဓိဆိုတာကလည်းဒီထဲမှာဒီမှားတဲ့အာယုံလေးမှာစိတ်ကလေးကပ်ပြီးကျသွားတဲ့အားလေးသူ့စိတ်ပြီးကျသွားတယ်သမာဓိပဲမှားရတဲ့အာယုံလေးပြီးသွားတာကဓမ္မဝိသယဆိုတာသူပဲဒီထဲမှာပီတိတို့ပါဒတိတို့ကတရားတစ်ခါသင်ကြားတဲ့အတိုင်းသူတို့လည်းပဲပါသွားတယ်ဥပိ္ပခာကလည်းညီညပြီးတော့ဖြစ်နေတာလေသူပါသွားတယ်အဲ့ဒါရှုတဲ့စိတ်ကလေးထဲမှာတပေါင်းနဲ့ပါလို့ပါလေဒီ9ပါးလုံးအကုန်လုံးရှုတဲ့စိတ်တွေရှုတဲ့စိတ်တိုင်းပါနေတာလေအဲ့ဒါလေးတွေရဲ့ပေါ်လာတဲ့ဖြစ်မှုလေးလည်းယောဂီပုဂ္ဂိုလ်ကရှုလိုက်တာနဲ့ဖြစ်ပေါ်လာတာသိတယ်ပေါ်ပြီးတော့စက်ကနေဆိုကြောက်တော့တာလည်းသိတယ်ဒါမှမဟုတ်သမုဒိယဓမ္မနုပါတိရှင်းတဲ့ဘောကိုရှုသည်ဖြစ်၍ဝိရဓမ္မနုပါတိရှင်းတဲ့ဘောကိုရှုသည်ဖြစ်ဝိရတိဖြစ်တာလေးကိုယောဂီပုဂ္ဂိုလ်ကရှုမြင်နေပါဒီတော့မြဲနေတဲ့ငါကောင်ပဲရှိတော့မလဲပေါ်လာတဲ့အာယုန်တွေကလည်းသူကသူဖြစ်ပြောကြလို့မမြဲတဲ့တရားကြီးတွေပဲအိဋ္ဌာကြီးတွေပဲပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးနတ္တတရားကြီးတွေပဲဒီလိုသိနိုင်တယ်ရှုနေတဲ့ဘုဇင်9ပါးတရားရှုသိနေတဲ့ဝိပဿနာဉာဏ်တွေကတော့ဒါတွေကလည်းဖြစ်ပြီးတော့ပြောက်ကြလို့မမြဲတဲ့တရားတွေကြီးတွေပဲပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးဘယ်မှာပုဂ္ဂိုလ်သတ္တဝါရှိတော့လဲဘယ်မှမရှိတော့ဘူးသူကအပြင်ကပေါ်လာတဲ့အာယုန်တွေလည်းဖြစ်ပြီးကြောက်ကြလို့မမြဲတဲ့တရားကြီးတွေပဲရှုသိနေတဲ့စိတ်တွေကလည်းပဲသိပြီးတော့ပြောက်ကြလို့မမြဲတဲ့တရားကြီးတွေပဲအနိစ္စဒုက္ခအနတ္တတရားကြီးတွေပဲဆိုတော့ယောဂီပုဂ္ဂိုလ်မှာသူ့ဟာသူရှင်းပြီးတော့သိနေတာဘုန်းကြီးဟောပြောနေကိုရမလို့သူ့ဟာသူကိုရှင်းတယ်အနတ္တတရားတွေသူ့ဟာသူရှင်းတယ်အာတိဓမ္မာတိဝါပဏ္ဏတတိပစ္စုပရိဒဟောတိဝါပဏ္ဏသိရခြင်းသောကအတ္တယောဂီပုဂ္ဂိုလ်ဟာဓမ္မာသဘောတရားတို့သည်အတ္တိရှိကုန်၏ဣတိဤသောတတိအမှားရမှုတတိဥပတိတာရှိရှိတင်ဒီဟောတိဖြစ်၏ဒီနည်းအားဖြင့်ပြောရမယ်ဆိုရင်တဲ့သဘောတရားတွေကြီးတယ်ပဲလို့ဒီလိုသင်တဲ့တတိလည်းဖြစ်ပါတယ်ပုဂ္ဂိုလ်သတ္တဝါအကောင်းတည်းမရှိဘူးမြဲတည်တာမရှိဘူးငါကောင်းသူကောင်းတရားကောင်းရဲ့ဆက်တဲ့ဘာမှမရှိဘူးသဘောတရားကြီးတယ်ပဲအမှားကောင်းတယ်ဆိုတာလည်းသဘောတရားပဲအပြီးကောင်းတယ်ဆိုတာလည်းသဘောတရားပဲဝမ်းမြောက်ဝမ်းသာလေးဖြစ်တဲ့ဆိုတာလည်းသဘောတရားပဲငြိမ့်ရင်လည်းဆိုတာလည်းသဘောတရားပဲအညီညဖြစ်နေတယ်သဘောတရားပဲအားလုံးဘုဇင်တရားတွေကိုသဘောတရားကြီးတယ်ပဲဒီဥစ္စာငါကမှတ်သိနေတာမဟုတ်ဘူးငါကသုသိပြီးကြီးနေတာမဟုတ်ဘူးငါကဝမ်းမြောက်နေတာမဟုတ်ဘူးငါကညီညပြောင်းလုပ်နေတာမဟုတ်ဘူးသဘောတရားတွေကြီးတဲ့သွားသူဖြစ်နေတာပဲဆိုတာယောဂီပုဂ္ဂိုလ်မှာထင်ပါတယ်ဒီလိုထင်ရမှာဒီလိုထင်မှလည်းသူကလမ်းမှာကြားတယ်ဒီနဲ့ထင်ပါလေသူတရားထုတ်တဲ့ပုဂ္ဂိုလ်တွေသူ့အစဉ်တန်းရောက်လာရင်
သမထနာညာလောက်ကတည်းကစတော့ရှင်းလာပါတယ်ဒါပေမဲ့ဥရိယပြညာကကိုယ်အထက်ကမှပူကောင်းပါတယ်အတိုင်းမှတိုင်းရတခါလဲရှုတဲ့စိတ်ကလေးတွေကသဘောတရားကြီးတဲ့သူကသူဖြစ်တယ်သူကသူဖြစ်တဲ့သဘောတရားတွေကြီးရှင်းနေတယ်အဲဒီတတိဟာကောင်းတဲ့တတိပဲဘာအကျိုးရှိတယ်လဲဆိုတော့ယာဝရိဝညာနာမတ္တသတိမတ္တသာဂတိထိုမှားရမှုတတိသာဂတိထိုသင်္ဘောကမှားရမှုတတိသည်ယာဝရိဝညာနာမတ္တယအသိဉာဏ်အစဉ်စဉ်တိုးတက်ရုံလုံးငါးကလည်းယာဝရိဝသတိမတ္တယအမှားရမှုတတိအစဉ်စဉ်တိုးတက်ရုံလုံးငါးကလည်းဟောဒီစီအဲဒီလိုသိတဲ့ဉာဏ်ကြီးကဘာအကျိုးရှိတာအဲဒီလိုသိတဲ့အဲဒီလိုသင်တဲ့တတိတရားတွေကဘာအကျိုးရှိတယ်ဆိုတော့အစဉ်စဉ်ထိုးပြီးတော့တတိတွေဉာဏ်ကြီးကောင်းသွားဖို့ပါပဲအာနေပိတော်သာဝရတိအာနေပိတော်သာရဏဒိဋ္ဌိဖြင့်အမိတွေမရှိသည်ဖြစ်ရလဲဝိရတဲ့ဒီနေကြီးသနာနဲ့ဒိဋ္ဌိနဲ့သနာနဲ့ဘာယာပြီးတော့လည်းပဲမှီးနေဘူးတဲ့အမှကောင်းနေတာလေးတွေသာယာနေတာကိုပုရိယဉာဏ်ဖြစ်တာသာရတယ်အဲဒီမှာသာနေတယ်မှကောင်းတာလေးတွေတတိတွေကောင်းနေတာသာရတယ်အသိဉာဏ်တွေကောင်းနေတာသာရတယ်ဝိဓိတွေအမှုစာတွေနဲ့ဝမ်းမြောက်ဝမ်းသာဖြစ်နေတာသာရတယ်မှန်တယ်နောက်ပိုင်းကျတော့သာယာမှုမဖြစ်ဘူးဆိုကျူမှလည်းနိုင်လာတဲ့ခါကျတော့သာယာတဲ့သနာနဲ့လည်းမှီပြီးတကလားမနေဘူးတဲ့ငါရှုနေတယ်ငါကောင်းနေတယ်ငါသိနေတယ်ဒီလိုလေဒိဋ္ဌိနဲ့လည်းပဲမြည်ကြည့်တကလားမနေဘူးတဲ့တဏှာဒိဋ္ဌိအမိတွေကျင်းပြီးတကလားလည်းနေပါတယ်ရှင်းအောင်လည်းရှုရတယ်နသကိဉ္စီလောကေဥပါရိယတိလောကေလောကနဲ့ကိဉ္စီတဲ့ကုသတရားကိုပြန်နသဥပါရိယတိဆွဲလည်းမဆွဲလမ်းဒီရှုရတဲ့အာယုန်တွေထဲမှာရှုပြီးနေတဲ့သဘောတရားတွေထဲမှာဘယ်ဟာမှတဏှာဒိဋ္ဌိနဲ့မဆွဲလမ်းပါဘူးတဲ့တဏှာနဲ့ပါရပြီးတော့ဟိုဟာလေးကကောင်းနေတာဒီဟာလေးကကောင်းနေတာဒီလိုသာယာပြီးတော့မဆွဲလမ်းဘူးဒီလိုအားလေးတွေဖြစ်ပါစေဒီလိုသာယာပြီးတော့တောင်းတပြီးတော့လည်းမဆွဲလမ်းဘူးဒိဋ္ဌိနဲ့ငါပဲသူပဲနေရတဲ့ဒီလိုလည်းပဲမဆွဲလမ်းဘူးတဲ့တဏှာဒိဋ္ဌိအဆွဲလမ်းနေလည်းကျင်းနေပါတယ်အဲဒီလိုကျင်းပြီးတော့နေတာနဲ့အစဉ်နဲ့လျှောက်ပြီးတော့ယူတိုင်းသင်္ခါရုပ္ပကဟိုဘက်မှာယုံနာသင်္ခါရကြီးနဲ့နိဗ္ဗာန်ကိုမျက်မှောက်တွေ့တော့တာကိုတွေ့ရမှာမှရင်နဲ့ဖြစ်တဲ့တရားတွေပြီးရင်နဲ့တခါတည်းပြုတ်ကုန်လို့ဆိုယုံနာသင်္ခါရကြီးနဲ့နိဗ္ဗာန်ရောက်သွားရမှာဧဝံဘိကောဘိဝေဘိက္ခုဓမ္မေသူဓမ္မနုပါတိဟုရတဲ့ဒီဘိက္ခုရနဲ့ဧဝံဘိကောဤစွာခဲ့ပြီးတော့နီးပြင်လဲဘိက္ခုယောဂီယဟမိဓမ္မေသူဘုဇင်9ပါးဤဥဒ္ဒသဘောတရားတို့နဲ့ဓမ္မနုပါတိသဘောတရားများကိုရှုသိဖြစ်ဟုရတဲ့ဒီနေပေ၏အဲဒီနီးပြင်လဲပဲဘုဇင်9ပါးတရားတွေပြီးပြီးတော့နောက်ဆုံးအရိယာမညာဘုညာအစဉ်တိုင်းဆက်ရောက်ပြီးဒီကလာသွားနိုင်ပါတယ်တဲ့ဒါနိဗ္ဗာန်ရောက်ကြောင်းတရားတစ်ခုပဲဒီနေ့တော့ကြာသွားပြီဘုဇင်9ပါးပိုင်းနဲ့ပြီးသွားပြီနောက်သတင်းကြရင်တော့အရိယသစ္စာ၄ပါးပိုင်းပေါ်လေပေါ်ရမှာဆယ်ပြီးတာဒီပြောသိညာအောင်လည်းဒီဘုဇင်9ပါးတရားဝိသနာကမှာသာဓမ္မသနာကုသိုလ်ကစေတနာရဲ့ဆွမ်းအနုဘောတို့ကြောင့်အခုတရားနာပရိသတ်ပေါင်းတို့ကောင်းတို့သည်မိမိတို့ဘာနာ၌တတိတံဘုဇင်အစရှိသောသစ္စာ၄ပါးတရားကိုသိကြောင်းသစ္စာ၄ပါးတရားသိမှုရဲ့စိတ်ပိုင်းအင်္ဂါဖြစ်သောဘုဇင်တရားတို့ကိုပွားများအားထုတ်နိုင်ကြတဲ့ဝိပဿနာဉာဏ်အစဉ်အရိယာမဉာဏ်အစဉ်ဖြင့်သင်္ခါသိဉ္ဇာပြီးတော့နိဗ္ဗာန်ချမ်းသာတဲ့ကိုလင်းမြောက်စွာဆက်ရတဲ့ဉာဏ်မောက်ပြုနိုင်ကြပါစေကုန်သတည်း